10ရက်6လ95ခုညနေရန်ကုန်မြို့မိုးကုန်းပတ္တနာတရားစီရင်လုပ်ငန်းစဉ်ပြန်ပွားရေးဖွဲ့ယူကြီးတွင်ကမ္မထာနာဆရာဆရာတော်ဥကောတိတအရှင်သူမြတ်ဟောကြားအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြူပဋိစ္စသမုပ္ပါဒ်နှင့်တစ္ဆာ၄ပါးတရားတော်ဘုရားရှင်ကိုရောမြတ်ကြီးကအကြောင်းအရာတစ်ခုခုနဲ့စပီးတရားဟောတော်မယ်ဆိုလို့ရှိရင်တန်တုနာထပါတုကမ္မနတိကရောထာလို့မိဟတော်မူလေးရှိပါတယ်တန်တုနာထအခုဟောမယ်တရားတော်ကိုနားစိတ်ကြကုန်လို့သာတုကံကောင်းမွန်စွာမနတိကရောထာအသက်နှလုံးထဲဆွဲပြီးတော့ကြံရဲ့အောင်စိတ်ထဲမှာထားကြကုန်လို့လို့ဆိုလိုပါတယ်ဟိုဒီမူဒီစနစ်ဒီအတိတ်တဲ့ပယ်တွေကိုပဲအတူယူပြီးတော့ဘုန်းကြီးတို့မိုးကုတ်ဆရာတော်ဘုရားကြီးကြားတော့တရားကိုနာကြတရားကိုပဲနှလုံးသွင်းကြလို့အကျဉ်းမြပဲတိုက်တွန်းတော်မူတယ်နော်ဒီဒီမူဒီစနစ်မယွင်းရအောင်ဘုန်းကြီးတို့လည်းအကျဉ်းမြပဲတိုက်တွန်းပါတယ်ဒီဒီကနေ့တဏှာသင်္ခယသုတ်ဆိုတာကိုဟောရပါမယ်တဏှာတင်ခရသုံးဟုတ်တယ်တဏှာဆိုတာကတဏှာတင်ခရဆိုတာကဂုံတာတဏှာဂုံတာဆိုတော့တဏှာဂုံတဲ့ဥစ္စာဆိုတာဟာနိဗ္ဗာန်ပေါ့ဟုတ်တယ်အဲ့ဒါနဲ့ပတ်သက်ပြီးဟောရပါလိမ့်မယ်ဒီတုတ်တော်ကိုဟောတော်မူတဲ့အချိန်မှာမြတ်စွာဘုရားကုရောမြတ်ကြီးကတာဝတိပြီးပုပ္ပါယုံเจ้าမှာတရင်သုံးနေတဲ့အခိုက်ပါတာဝတိမျိုးမှာပုပ္ပါယုံเจ้าဆိုတာအလုံးသိကြပြီးသားဖြစ်တယ်ဝိတာခါเจ้าအမကြီးဆောက်တဲ့เจ้าမဟုတ်လားဟုတ်တယ်အဲ့ဒီပုပ္ပါယုံကြောင့်တော်ကြီးမှာတရင်သုံးပြီးတော့နေတော်မူတဲ့အခိုက်အခုတော့အဲ့ဒီကြောင့်ကြီးကမရှိကြတော့ဘူးပုပ္ပါယုံကြောင့်ကြီးကရေတွေတိုက်စားလို့အခုဟိုတစ်ခုတစ်ခြားဖြစ်ပုံပေါ့ဘာမှမရှိတော့ဘူးအစအနာလေးတော့မှအနှဲငယ်မျှလေးပဲဟိုမြစ်ကအစိရာဝတီမြစ်ဆိုတာကတွေ့တွေ့နီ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 လာပြီးတော့တခါတည်းတိုက်စားလိုက်တာကြောင့်ကြီးပါအကုန်လုံးပြိုးပြက်ပြီးတော့တချို့တဝက်တွေရေထဲပါကုန်ပြီပေါ့အဲ့လိုဖြစ်တဲ့ဒီအတိရာဝတိမြေဆိုတာဟိုကြာဘူးနေကြပါတယ်မပတာဆိုတာလေ။ဟိုမပတာသာကြီးကရေသေးကြတန်းငယ်ကစွန့်ချီဆိုတာအဲ့ဒီမြေပေါ့။အဲအဲ့ဒီမြေရဲ့အဲ့ဒီတာဝတိမြို့နယ်စောစောတုန်းကတော့တမိုင်ခွဲနှစ်မိုင်နီးပါးလောက်ဝေးပါလိမ့်မယ်။အဲ့လိုရှိပါတယ်အခုတော့တွေ့တွေ့နဲ့နီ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 လာပြီးတော့မြေကချက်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 လာပြီးတော့မြို့တီအောင်ရောက်ပြီးတော့မြို့ရှိပြမှာတီးထားတဲ့အခုပုပ္ပါယုံကျောင်းတော်ကြီးကိုတိုက်စားပလိုက်တာဟောကျောင်းကြီးပြက်သွားရောအေးရမှာအကြီးကျောက်တုံးကြီးတွေနဲ့လှုပ်ထားတာကိုအခုတော့ပျက်စီးပုံပေါအခုရှိတာကတော့ပြင်သာဝတိမှာဇေရွန်ကျောင်းတော်ကြီးနေရာပဲရှိတယ်ဇေရွန်ကျောင်းတော်ကြီးအရာကတော့ပြင်နည်းနည်းလေးမောက်ရောင်ရောင်နဲ့ရှိတဲ့မြေကြီးကအဲ့ဒီပေါ်မှာလှုပ်ထားတာပဲဥဒ္ဒတုကြီးတွေနဲ့မနဲ့ဘူးပဲဒီတုန်းကအနာတပိအဖေကြီးဆောက်လုပ်တယ်ဆိုတဲ့ကြောင်းကြီးဟာလေဟာဥဒ္ဒတူကြီးတွေလည်းမနေပါဘူးအဲ့ဒီအလဲကောင်းကကျောင်းမကြီးအပြင်ဘေးကဘေးကကျောင်းနေလဲရှိသေးတယ်အဆွဲအယံနေလဲအဲ့ဒါတွေလည်းအုတ်မြစ်တွေပဲကျန်တော့တာပေါ့ခုအဲ့ဒါတွေတော့ရှိပါသေးတယ်ဖရာဘူးသွားတယ်ဆိုရင်အဲ့ဒါတွေပဲကြည်ပြန်ခဲ့ရတာဖရာကိုယ်တော်မြတ်ကြီးဖရာဟောတော်မူတယ်ဆိုတဲ့ခမ်းမကြီးဒီလိုခမ်းမကြီးပေါ့ခုအမိုးတွေအတာတွေတော့မရှိတော့ပါဘူးအရာပဲရှိပါတယ်ဒီလိုကောင်းရင်ဘက်ကအမြင့်အုတ်ခုံသုံးကြီးပဲအုတ်ခုံအမြင့်ကြီးအဲ့ဒါပြင်နေတဲ့အဲ့ဒီပုံမှာအခင်းလေးခင်းပြီးဘုရားကိုယ်တော်မြတ်ကကြွလာတဲ့ပရိသတ်တွေခေါ်တာပဲခေါ်တာပေါ့အဲ့ဒီနေရာမှာပဲတဲ့မယ်စိတ်စမာနာလာပြီးတော့ဆွဆွဲတယ်ဆိုတာဒီခါမှာပေါ့ဒီလိုလည်းပြောတယ်ဟုတ်တယ်အဲ့ဒီမှာအခုထီအောင်စိတ်စမာနာတို့မြေမျိုးခံရတဲ့နေရာရှိတယ်ရှင်ဒေဝတ္တတို့မြေမျိုးတဲ့ရေအိုင်ကြီးအခုထီအောင်အဲ့ဒါကြီးတွေတော့ရှိပါသေးတယ်ကြည့်ပါသေးတယ်အဲ့ဒီဇေရဝန်ကျောင်းတော်ကြီးကလည်းအောက်ပိုင်းအုတ်ခုံပေါ့တရတတိအဲ့လိုအုတ်ခုံဒုကြီးတွေအနဲ့ပါဘူးအဲ့ဒီလူဟာကြီးတွေပဲကြံရစ်ပါတော့တယ်အကုန်လုံးသင်္ကာရသဘောတရားတွေဟာပြည့်ဝင်ကြတာပဲနော်ဘယ်တော့ပဲခိုင်ခိုင်မာမာလှုပ်ထားတာကိုတော့ကဝိတာကကျောင်းအမကြီးဆိုလို့ရှိရင်အရှင်မောက်ပလံကိုတော်ကြီးတကိုးတွေလည်းပါသေးတာပဲထောက်လုံတုံးကအေယာမကြောက်တုံးကြီးကအဝေးကနေပြီးတော့ယူလာပြီးတော့အဲ့ဒါကြီးတွေနဲ့စီးထောက်တာနော်ခုပျက်စီးကုန်ပြီအဲ့ဒီပုပ္ပါယုံကျောင်းတော်ကြီးမရှိတော့ဘူးအခုဒီတဏ္ဍသင်္ခရာတုတ်ခေါ်တာအဲ့ဒီပုပ္ပါယုံကျောင်းတော်ကြီးမှာခေါ်တာလေဘုရားကိုယ်တော်မြတ်ကြီးတရင်တုံးပြီးတော့နေတဲ့အခိုက်တနေ့တော့
တရားမင်းကြီးကသူ့ဘုံဘိမှန်ကနေပြီးဒီကနေ့ဥယျံပြောဝဲစားထွက်မယ်ဆိုပြီးတော့ရှင်ကြီးစီထွက်လာတာတဲ့ဘသူကတော့တရားမင်းကြီးကဧရာဝံရှင်ကြီးတဲ့စီပြီးတော့နောက်လိုက်နောက်ကသူ့နောက်ကတပည့်ပိယတ္တိပါပြီးတော့လာလိုက်တာဟာနဲ့ပါဘူးနောက်ပြန်ကြည့်မယ်ဆိုရင်တရားကြီးဆိုပဲအေးအဲ့ဒါလို့အချွေအရများစွာနဲ့လာပြီးတော့နေတော့သူကရှင်ကြီးကိုစီရင်သာစဉ်းစားလိုက်လာတာတို့တွေခဏခဏခုလိုဥယျံပြောပွဲစားလာခဲ့ရတာဟိုတုန်းကလည်းလာခဲ့ဘူးဒီယခုလည်းလာတယ်နောင်လည်းလာရအောင်မှာပဲဒါတွေဘာကြောင့်မလဲမလဲအကြောင်းရင်းလိုက်စစ်ပြီးတော့လောဘတဏှာမကုန်လို့ပေါ့အာလောဘတဏှာမကုန်နေမြဒီလိုပဲခဏခဏလာနေရမှာပဲလောဘတဏှာကုန်မှအေးမှာပဲသူဒီလိုတွေးမိတယ်ပြီးတော့လောဘတဏှာကုန်ရဆိုတာနိဗ္ဗာန်လို့လဲကြားဘူးတယ်အဲ့ဒီနိဗ္ဗာန်ရောက်မှအေးမှာပဲသူကဒီလိုတွေးပြီတာကိုဒီတော့အဲ့ဒီနိဗ္ဗာန်ရောက်တဲ့နေ့ကတော့ဘုရားမှတပါတခြားသူမရှိဘူးဘုရားသွားမေးလေမှာပဲစိတ်ကူးပေါ်တာပေါ့တွေနဲ့လာရင်သားနဲ့ဥယျံပေါ့ဝါနာလဲရောက်ကြရောဟိဟိဟိရက်တရက်တခဏနေကြမင်းတို့ဥယျံနဲ့ဝင်ရနဲ့အိုးဒီညာနာစုနေကြစားရှင်ကြီးလဲဒီညာနာမှာပဲရက်ထားအိုငါအကြံကလေးတစ်ခုပေါ်လာလို့လူပြေးပြေးလိုက်အောင်မယ်ဆိုပြီးတော့ဖရာကိုတော်မြတ်ကြီးစီရောက်လာတာလေတရားမင်းကြီးကကိုယ်တော်လက်ဆန့်တလောက်ဆန့်တော်လက်ကိုယ်တလောက်ပဲကြာပါတဲ့တရားမင်းကြီးကဖရာထံရောက်လာပြီးတော့ရှောက်တယ်အဲ့ဒီဝိတာခာเจ้าမကြီးဆောက်တဲ့ပုပ္ပါယုံเจ้าကြီးပေါ့တရားမင်းကြီးကရောက်လာပြီးအရှင်ဘုရားတပိတော့အကြံကလေးတစ်ခုပေါ်ပေါက်လာလို့ရောက်လာတယ်ဖရာဒါအကြံများပေါ်လာလို့လေကွယ်ဒီလိုဗျာဆိုပြီးတော့တပည့်တော်ဒီကနေ့ဥယျံပြောပွဲစားထွက်လာတော့လမ်းလျှောက်စဉ်းစားလာတာတဏမကုံလို့ခဏခဏဖြစ်လာကြရတာပဲတဏကုံမှအေးမှာပဲတဏကုံရဆိုတာကလည်းနိဗ္ဗာန်လို့ကြားဘူးတယ်ဗျာဒီတော့နိဗ္ဗာန်ရောက်မှာပဲအေးမှာပဲလို့တပည့်တော်သဘောပေါက်လို့နိဗ္ဗာန်ရောက်ပုံရောက်နည်းကလည်းအရှင်ဘုရားမှာညွှန်ကြားနိုင်မှာပဲဆိုပြီးတော့ခုအရှင်ဘုရားတံပြေးလာပါတယ်ဗျာတပည့်တော်နိဗ္ဗာန်မြန်မြန်ရောက်ခြင်းပေါ့ဗျာလျှောက်တာပေါ့ဘသူကလျှောက်တာအဲ့တော့နိဗ္ဗာန်ရောက်အောင်အရှင်ဘုရားဘယ်လိုလုပ်ရမလဲဘုရားတပည့်တော်နိဗ္ဗာန်မြန်မြန်ရခြင်းပြီဘုရားဆိုတော့ဘုရားကဖြေပါတယ်ခန္ဓာနောက်ကပပင်စတရားမလိုက်စေနဲ့เนาะခန္ဓာနောက်ကမလိုက်စေနဲ့လို့ဘုရားကိုယ်တော်မြတ်ကြီးကပြောတယ်ဩဩဩတရားမင်းကြီးကမေးတာကတပည့်တော်နိဗ္ဗာန်မြန်မြန်ရခြင်းပြီဘုရားဘယ်လိုလုပ်ရမလဲလို့မေးတာမဟုတ်လားဖះကဘယ်နဲ့ဖြည့်ခန္ဓာနောက်ကပပ္ပစ္စတရားမလိုက်သေးနဲ့လို့ဖះကဖြည့်ပြီနော်ခန္ဓာကဘယ်နှပါးရှိလဲဘသူတွေပါလိမ့်ဟုတ်တယ်ခန္ဓာက၅ပါးရှိတာပဲအဲ့ဒီခန္ဓာရဲ့နောက်ကပပ္ပစ္စတရားမလိုက်သေးနဲ့လို့ဘုရားကပြောပြီနော်။ဩော်ဒီလိုကိုပပ္ပစ္စတရားကတော့ဘယ်နှပါးရှိတယ်ကြားဘူး။ဘယ်သူတွေပါလိမ့်မယ်။ဘောတဏမာနဒိဋ္ဌိဆိုတာပပ္ပစ္စတရားကိုပပ္ပစ္စဆိုတာချဲ့တတ်တယ်လို့အဓိပ္ပာယ်ရတယ်။ဘာချဲ့တယ်လဲဆိုရင်တန်ត្រာချဲ့တတ်တယ်ဟုတ်တယ်တန်ត្រာချဲ့တတ်တယ်တရား၃ပါးပေါ့။တဏမာနဒိဋ္ဌိအဲ့ဒါကိုပါဠိလိုပပ္ပစ္စတရားခေါ်တာပေါ့ဩဩဩဟုတ်ပြီဘုရားကိုယ်တော်မြတ်ကြီးကဖြေတယ်ခန္ဓာနောက်ကတန်ត្រာချက်တတ်တဲ့တရားတွေမလိုက်သေးနဲ့ဒီအတိပဲပေါ့အဲအဲအဲတရားမင်းကြီးကလာပြီးတော့ရှောက်တဲ့အရှင်ဘုရားတပည့်တော်နိဗ္ဗာန်မြန်မြန်ရခြင်းပြီဘုရားဘယ်လိုလုပ်ရမလဲဒီလိုလာပြီးတော့ရှောက်တယ်မဟုတ်လားဘုရားကဘယ်နဲ့ဖြေခန္ဓာနောက်ကအော်အော်အော်ခန္ဓာနောက်ကပပ္ပစ္စတရားမလိုက်သေးနဲ့ဒီအဲ့လိုတဲ့ခုဆိုလို့ရှိရင်တရားမင်းကြီးကတခွန်းမေးတော့ဘုရားကိုရောမြတ်ကြီးကလည်းတခွန်းဖြေတယ်နော်ခန္ဓာကဘယ်နှပါဘသူတွေတဲ့ဟုတ်တယ်အဲ့ဒီခန္ဓာနောက်ကပပ္ပစ္စတရားမလိုက်သေးနဲ့ဆိုတော့ပပ္ပစ္စတရားက၃ပါးတဲ့အဲ့ဒူတွေတဲ့တော့ဒီအဲ့ဒီတဏမာနဒိဋ္ဌိတွေမလိုက်သေးနဲ့ဒီလိုပဲအကျင့်ပဲဖြစ်လိုက်တယ်နော်။ဩဆိုလိုတာကတော့ဖြင့်
ခန္ဓာကိုအကြောင်းပြုပြီးတော့ပပ္ပင်္စတရားဆိုတဲ့တဏှာမာနဒိဋ္ဌိတွေမဖြစ်ပွားစေနဲ့ဒါပြောတာပါဟုတ်တယ်ဖြစ်တတ်လွန်းလို့ဘုန်းကြီးတို့တပည့်ပုထုဇဉ်တွေကခန္ဓာကိုအကြောင်းပြုပြီးတော့ပပ္ပင်္စတရားတွေဖြစ်တတ်တယ်လေတဏှာမာနဒိဋ္ဌိဟုတ်ကဲ့မဟုတ်လားတဏှာဆိုတာကသိမ့်ပိုက်တာငါဥစ္စာငါဟာဆိုပြီးတော့အရာခတ်သိမ့်ကိုသိမ့်ပိုက်တာကတဏှာမာနဆိုလက်မထုံတာဒီငါလိုလူရှိသေးလားငါနဲ့တူရဲ့လားသူတို့တူရဲ့ငါနဲ့အသက်လားဆိုတဲ့ဥစ္စာမျိုးတွေလေပြီးတော့ဒိဋ္ဌိဆိုတဲ့ဥစ္စာကတော့ဆွဲဆွဲပိုင်ပိုင်စူးစူးပိုင်ပိုင်စူးစူးငါလှုပ်ချင်လို့လှုပ်ရတယ်ဆိုတဲ့စူးစူးပိုင်ပိုင်ဒီလိုဆွဲယူနေတာဒီဟာဒိဋ္ဌိတွေပေါ့ဣတမမဣသောဟမတမိဣသောမေအတ္တာတိဆိုတဲ့ဥစ္စာလေဣတမမဒါငါဥစ္စာกว่าဆိုတာသိမ့်သိမ့်ပိုက်ပိုက်ဒီလိုဖက်တွယ်ထားတဲ့သဘောမဟုတ်လားအဲဣတမမဒါငါဟာဆိုတော့ဥစ္စာတဏှာပေါ့ဣသောဟာမတမိဒါငါကလို့လက်မထောင်တဲ့သဘောကမာနမာနဣသောမေအတ္တဒါငါပိုင်ငါစုပေါ့ငါလှုပ်ချင်လို့လှုပ်ရတာပေါ့အတ္တဆိုလေစုပိုင်တယ်အနတ္တကတော့မစုမပိုင်ဘူးမဟုတ်လားအတ္တစုတယ်ပိုင်တယ်ကိုလှုပ်ချင်လို့လှုပ်ရတယ်ဆိုတဲ့သဘောကိုစွဲယူပြီးတော့ထားတယ်ဆိုရင်ဒိဋ္ဌိမဟုတ်လားတဏှာမာနဒိဋ္ဌိဟုတ်ကဲ့လားသူတို့တွေပေါ့အဲ့ဒါတရားဝင်နေရှိနေသူတို့တွေကပဲတန်တရားကြီးကျဲအောင်ရှိအောင်ချဲ့ချဲ့သွားတာသူတို့တွေပေါ့ဒါကြောင့်သူတို့ကိုပပင်္စတရားလို့ခေါ်တာမဟုတ်လားဘယ်နှပါဘသူတွေတဲ့တို့ဟုတ်တယ်တဏမာနဒိဋ္ဌိသူတို့တွေပေါ့သူတို့တွေပေါ့တန်တရားချဲ့တတ်တဲ့ဥစ္စာမလိုက်သေးနဲ့ကွယ်ခန္ဓာနောက်ကပပင်္စတရားမလိုက်သေးနဲ့ဆိုလိုတာကတော့ခန္ဓာကိုယ်ကိုအကြောင်းပြုပြီးတော့အဲ့ဒီတဏှာမာနဒိဋ္ဌိတွေမဖြစ်သေးနဲ့ဒီလိုပြောတာမဟုတ်လားဖြစ်တယ်ဘုန်းကြီးတို့တတွေကတခုမဟုတ်တခုဖြစ်တယ်ကိုယ်ခန္ဓာကိုအမိပြုပြီးတော့တဏှာမာနဒိဋ္ဌိဖြစ်တယ်ကိုယ်နဲ့ဆက်ဆက်တဲ့သာသမီကိုယ်ဆွေမျိုးတွေကိုအကြောင်းပြုပြီးတော့တဏှာမာနဒိဋ္ဌိဖြစ်တယ်ဖြစ်တယ်ဖြစ်တာပေါ့တဏှာဆိုတာကသိမ့်သိမ့်ပိုက်တယ်ဟုတ်ကလားဟိုလိုလိုချင်းချင်းဆွဲဆွဲလန်းလန်းသိမ့်သိမ့်ပိုက်တယ်ဆိုပါတော့တဏှာတဏှာပေါ့နာပေါ့ကိုယ်ခန္ဓာကိုယ်ကိုအကြောင်းပြုပြီးတော့တဏှာဆိုတဲ့သဘောလည်းဖြစ်နေတာပေါ့အာကြာကြာနာသလဘပဝုစာဆင်းရင်ပြီးတော့မှန်ကြီးရှိများသွားရလိုက်လို့ရှိရင်အော်မယ်ဒီလိုဆိုတော့ငါပဲဆိုလို့လေဆိုလို့ရှိရင်ကိုယ်ရုပ်ကိုယ်ခန္ဓာပေါ်ကိုပဲတဏှာမဟုတ်လားအော်မယ်အသက်ကငါတလောက်ကြီးလာတယ်ရုပ်ကတော့မကြသေးဘူးဆိုလို့ရှိရင်ကိုယ်ရုပ်ပေါ်ပဲကိုယ်တခါကျွဲလန်းတဲ့ဥစ္စာမဟုတ်လားသာဆိုရင်မလိုက်တာတော့တဏှာလိုက်တာဟိုကြွက်သားကြီးတွေထုတ်ပြလိုက်တော့ဒီတိုင်းဆိုလို့ရှိရင်မဆိုးသေးဘူးဒီကြွက်သားလက်မောင်းအိုးကြီးနေနဲ့ဆိုလို့ရှိရင်လူတယောက်ပြစ်ထုတ်လိုက်လို့ရှိရင်နံရိုး9ချောင်းလောက်တော့ကျိုးကုန်မှာဆိုတော့ဒါကမာနမဟုတ်လားမာနဒီသဘောလေးတွေရှိတာပဲအဲ့ဒါကလေးတွေရှိတယ်အိုးဒီလူခွန်အားပလာတွေဟာအားကိုးစရာပေါ့လို့ဆိုတော့ပဲနဲ့တော့ဒိတ်ကြီးလိုက်တယ်လိုက်တယ်အဲ့လိုဟာမျိုးတွေလိုက်သာမမောင်ရင်ကိုယ်နဲ့ဆိုင်တဲ့ကိုသားသမီးတွေပေါ့အကြောင်းပြုပြီးတော့လေဒီသဘောတွေဖြစ်တာပဲဒါလည်းခန္ဓာပဲမဟုတ်လားဟုတ်တယ်အော်မယ်ဝိုင်းဖက်စုပြီးပြီဆိုလို့ရှိရင်ပြောတယ်ဒီမှာဟိုသမီးအကြီးဆုံးကဒေါက်တာပအလကခုဂျပန်မှာရှိသေးတယ်ပြန်လာသေးဘူးပြန်လာရင်ကာရဇင်ပါမှာဟိုအငယ်ဆုံးကတော့ဟိုတက်ကတူမှာနောက်ဆုံးနှစ်ဆောက်ပြီးတော့ဝိုင်းဖက်ဖြစ်တဲ့အခါပြောနေကြတာလေဒီလိုလေးတွေပြောနေတဲ့ဆိုရင်ကိုသားသမီးကိုပဲအကြောင်းပြုပြီးတော့ညာကလေးတွေကတွဲတွဲသားသားဆိုတော့ပါတော့တို့လူပြည်စုံရဲ့လားဆိုတော့ဒီလိုဒီရှင်ပြိုင်မှုလေးသဘောကပါတော့မာနာဒီသားသမီးတွေပေါ့တို့ကြည့်ရင်အာကိုရမှာဆိုရင်ဒိဋ္ဌိအောင်တဏမာနာဒိဋ္ဌိမဟုတ်လားဟုတ်တယ်ရုပ်ခန္ဓာကိုအကြောင်းပြုပြီးတော့ဒီလိုလေးတွေလိုက်တတ်ပါတယ်လိုက်တတ်ပါတယ်ဟာခင်ဗျာကြည်ရတာဗျာကြည်စမ်းဒီလိုဒီလိုပါပဲလားဟာတရာတိန်တောင်းတို့ညာဟာကိုစိန်တောင်းကြီးတို့ဟေးကြည့်တွေ့လဲရဒီလိုဒီလိုကြီးပါပဲလားလွန်ခဲ့တဲ့ဆယ်နှစ်လုံးကလည်းဒီလောက်ပဲအခုလည်းဒီလောက်ပါပဲလားအဲတယောက်ကတွေ့တယ်ဆိုတော့ကိုစိန်တောင်းကြီးရှိလားတိတ်တိတ်နေတိတ်တိတ်နေ तू က तू ကိုလှတယ်ပြောရင်ကြိုက်တာမဟုတ်ဘူးဟာအဲ့ဒါတယောက်ယောက်ကများပြောမယ်ဆိုရင်အာဒီလိုပေါ့ဗျာဒီလာမနော်မဟုတ်ဘူးလို့သူညင်ပါမလားအမညင်ဘူးမညင်ဘူးဒီယုတ်ခရာကိုကွယ်ဟ
ဖေးကသဘောကျတယ်စင့်တယ်တဲ့ခင်ဗျားတော်တော်ရုပ်တင်တယ်လို့ပြောရင်သူသဘောကျနေတာမဟုတ်လားဒီလိုဆိုရင်ဒီရုပ်ခန္ဓာပေါ်အကြောင်းပြုပြီးတော့တဏှာလိုက်ပြီးမဟုတ်လားအမေမသိမှသာကျွန်တော်လူတင်တဲ့သူရုပ်တင်တဲ့သူရှိလားဆိုတဲ့ဥစ္စာလေးပါတော့မာနမာနကျုပ်တို့ကဟောအရက်ပူတော့ဘယ်ချိန်မဲဖြစ်ဖြစ်ရုပ်ကတင်တာပဲခင်ဗျားတို့အရက်ရှိတဲ့သူကြီးတွေကမကြခင်ခါကုန်သွားတာသူကတောင်ပြန်တော့အောင်မဟုတ်လားဟာကျုပ်တို့အရက်ပူတဲ့သူကတော့အမြဲတမ်းရုပ်တင်တယ်ရုပ်တင်တဲ့သူကဘယ်ချိန်မဲဖြစ်ဖြစ်ဟောပြဿနာမင်းသားလုံဖြစ်တာပဲဆိုတော့ဒီလိုလေးတွေဆိုတော့မာနမဟုတ်လားဩအဲ့ဒီဥစ္စာကလေးတွေကျုပ်ပြုတ်ပြင်ထားထားတယ်လို့ရတာပဲလို့ဆိုတော့ဘယ်နဲ့တော့ဒေကြီးဒီလိုခန္ဓာဘောကိုအကြောင်းပြုပြီးတော့မတိမတာဒါလေးတွေပါလာမဟုတ်လားအကျယ်ကြီးပါဒီဥစ္စာတွေကလျှောက်ပြောမယ်ဆိုလို့ရှိရင်ခန္ဓာနောက်ကတဏှာမာနဒိဋ္ဌိလိုက်တယ်နော်ဘုရားကိုယ်တော်မြတ်ကြီးကမလိုက်သေးနဲ့လို့ပြောပြီးမဟုတ်လားဟုတ်တယ်တခါတလေဝေဒနာဆိုပါတော့ဝေဒနာခန္ဓာဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာနေကောင်းနေတယ်ဆိုရင်ဒုက္ခဝေဒနာနေမှာပေါ့အာကျွန်တော်တို့များဆေးရုံတက်ဘူးပါဘူးသူများတွေတော့ခဏခဏပြည့်နေဆရာဝန်နဲ့မိတ်ဖွဲ့ထားသလားမသိပါဘူး။အာအကုသုကံနဲ့များဒီမှာရတဲ့ချူချတာကိုကျွန်တော်တို့များကျမ်းမာကသေယုံမတက်ဘူး6000တောင်ကမဆိုဘူးဘူး။ဆိုတော့ကိုယ့်ရဲ့ဝေဒနာဒုက္ခဝေဒနာဘောကိုပဲတွတ်တွတ်တာတာမဟုတ်လား။အဲ့လိုဆိုတော့ဘာလိုက်တာ။တဏှာလိုက်တာ။တဏှာလိုက်တာပေါ့။ဟိုးဒါမျိုးရှိလားလို့ဆိုတော့ဘယ်နဲ့တော့မာနာ။ဟိုးဒီလိုဟာမျိုးမှဒီလိုကျမ်းမာရေးမျိုးမှအကူရမှာဆိုတော့ဒိဋ္ဌိတခုမဟုတ်တခုကြမ်းဖန်လို့လိုက်ကြတာနော်ဟုတ်တယ်ဝေဒနာခန္ဓာသင်ရဲ့ခန္ဓာဆိုလဲကျွန်တော်တို့ကသိမှတ်တတ်တာအိုးအမငယ်ငယ်တုန်းကဥစ္စာတောင်ကြမ်းဖန်ပြီးတော့နေတယ်ဘယ်တော့ကြည့်အောင်စောစောကဖန်ပြီးတယ်အမေငယ်ငယ်တုန်းကပခက်ထဲနေတော့အမေကလာပြူတယ်အမေခေါင်းကစပယ်ပန်းလေးရင်ပတ်ပေါ်ပြုတ်ကြတာကြည့်အောင်မှတ်မိပြီဆိုတော့ဒီလောက်ကြည့်အောင်ဆိုတော့ဒီဥစ္စာလေးဟာဒီစောစောလန်းလန်းနဲ့တွတ်တွတ်တာတာပြောတာမဟုတ်လားပါလိုက်တော့တဏှာလိုက်တဲ့ဓာမျိုးရှိလားလို့ဆိုတော့မာနပေါ့မဲဒီလိုဟာမျိုးကမှအာကိုစီရဆိုတော့ဒိဋ္ဌိလိုက်တယ်မဟုတ်လားဟုတ်တယ်ယူပက္ခန္ဓာဝေရณะခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဟိုသင်္ခါရခန္ဓာတွေကလည်းအများကြီးပဲကျုပ်တို့တို့ကလုံလောက်ဝရအင်မတန်ကောင်းတာကောင်းတယ်သူများလို့ပြင်းပြင်းရမဟုတ်ဘူးမနဲ့စောစော၄နာရီထိုးပြီးဆိုရင်ရင်းနှီးအိုးတစ်လုံးကျက်ပြီဒီလိုလေးတွေပြောတာလေဆိုတော့လုံလာဝိရိယသင်္ခါရခန္ဓာအပေါ်ကိုပဲတွဲတွဲတာတာမဟုတ်လားပါလိုက်တာတဏှာလိုက်တာဒါမျိုးချင်းကြည့်မရှိပါဘူးလိုက်ရှာဓမင်းတုံးနဲ့မတွေ့နိုင်ဘူးဆိုတော့ဘယ်နဲ့တော့မာနဒါမျိုးမှအာကိုစရာပဲလို့ဆိုတော့ဟုတ်တယ်တဏှာမာနဒိဋ္ဌိတခုမဟုတ်တခုလုံးလိုက်နေကြတာမဟုတ်လားအော်အဲ့ဒီသဘောတရားတွေကတန္တရာချဲ့တတ်တဲ့တရားတွေပဲတန္တရာပြတ်အောင်လုပ်တာမှမဟုတ်ပဲတန္တရာပြတ်မှနိဗ္ဗာန်ပြမှာမဟုတ်လားဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကပြောတာကိုခန္ဓာနောက်ကပပင်္စတရားမလိုက်သေးနဲ့ပြောတယ်နော်ဘုန်းကြီးတို့တတွေမှာပြန်လိုက်လိုက်နေတာခဏခဏလိုက်နေတာမလိုက်သေးနဲ့ပြောတယ်မဟုတ်လားစိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလည်းဒီလိုပဲကျွန်တော်တို့စိတ်ကကောင်းပါတယ်အမြဲတမ်းဖြူတာကြောင့်စင်တာသူများမကောင်းမကြမ်းတတ်ပါဘူးမလုပ်တတ်ပါဘူးဆိုတော့ကိုယ်စိတ်ကလေးကိုပဲကိုယ်ဝိညာဉ်နဲ့ခန္ဓာကိုပဲတွေ့တာတာမဟုတ်လားပါလိုက်တော့တဏှာလိုက်တာပေါ့ဒီစိတ်မျိုးလိုက်ရှာကြည့်ပါမတွေ့နိုင်ပါဘူးလို့ဆိုတော့မာနပေါ့ဒီစိတ်ထားမျိုးမှအာကိုးစရာဆိုတော့အဲ့ဒါလို့တဏှာမာနဒိဋ္ဌိလေးတွေလိုက်လိုက်ပြီးတော့နေတယ်ဆိုရင်သူတို့တွေကတန်ត្រာချက်တတ်တဲ့တရားဆိုတော့ဘယ်နှိပ်ပံရနိုင်ပါမလားဒါကြောင့်လေဘုရားကိုယ်တော်မြတ်ကြီးကပြောတာကိုတပည့်တော်များများနိဗ္ဗာန်ရခြင်းပြီးဘုရားတရားမင်းကြီးကလာရောက်တော့ဘယ်လိုလုပ်ရမလဲဘုရားဆိုတော့ဘုရားကပြောတယ်မဟုတ်လားတနည်းပြောတော့ဩခန္ဓာနောက်ကပပစ္စတရားမလိုက်သေးနဲ့လိုက်လိုက်နေတယ်မဟုတ်လားအရှင်ဘုရားလိုက်တယ်ဘုရားခန္ဓာနောက်ကလိုက်တယ်ဘုရားဘယ်လိုလုပ်ရမလဲဘုရားဩခယဝယမြင်အောင်ရှုဘယ်လိုဘယ်ပေါ်မှာရှုရဩဩဩခန္ဓာပေါ်မှာရှုရမှာတဲ့ဩဩမလိုက်အောင်ဘယ်လိုလုပ်ရမလဲလို့နောက်တစ်ခွန်းဆက်ပြီးတော့ကဲမေးတော့ဘုရားကဖြေတာခယဝယမြင်အောင်ရှုမင်းပါဠိလိုပြောတာခယဆိုတာကကုံတာဝယဆိုတာကပြက်တာကုံတာပြက်တာမြင်အောင်ရှုဘယ်လို
တဲ့ပေါ်မှာရှူရမလို့အော်ဒီလူကိုပပင်းစားတရားတွေမလိုက်အောင်ပုံတာပြက်တာမြင်အောင်ရှူရမှာတဲ့ဟောဟောကဲဟုတ်လားမဟုတ်လားကဲဘုန်းကြီးတို့တကယ်ရှူကြည့်မယ်ဟောအဲ့ဒီခန္ဓာ၅ပါးတဲ့ကရုပ်ပေါ်ပဲရှူမယ်ဆိုပါတော့ရုပ်ပေါ်ကိုရှူတော့ရုပ်ကိုအရှုခံထားပြီးတော့ဟဲ့ဒီမက်ကင်၅ပါးနဲ့ရှူမယ်မဟုတ်လားယုတ်တရားကအရှုခံဉာဏ်၅ပါးကရှုဉာဏ်ယုတ်တရားတွေကအရှုခံဉာဏ်၅ပါးကရှုဉာဏ်ဒီလိုလုပ်မှာမဟုတ်လားရှုခံနဲ့ရှုဉာဏ်အရှုခံနဲ့ရှုဉာဏ်အဲ့လိုနဲ့ရှုပါများတော့ယုတ်တရားရဲ့လိုမတွေ့ပါဘူးဟောပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာတာကဖြစ်တာပျောက်သွားတာကပြက်တာဖြစ်တာပြက်တာဖြစ်တာပြက်တာခရဝရပဲမဟုတ်လားဟာအဲ့ဒီဥစ္စာကလေးတွေတွေ့လာပြီဆိုပါတော့နော်ခရဝရမြင်အောင်ရှုပြောတယ်မဟုတ်လားအကုံတာပျောက်တာမြင်အောင်ရှုပေါ်တာပြက်တာမြင်အောင်ရှုအတူတူပဲမဟုတ်လားအဲ့လိုလေးတွေမြင်လာပြီဆိုမြင်တာကဘယ်သူနဲ့မြင်မှာဟုတ်တယ်မက်ကင်နဲ့မြင်တယ်အဲ့ဒီမက်ကင်ကဘယ်ပေါ်မှာပြီးတွဲဖြစ်တာတော့ဟာရယဝတ္ထုပေါ်မှာပြီးတွဲပြီးတော့ဖြစ်တာဟာရယဝတ္ထုပေါ်မှာပြီးတွဲပြီးတော့ဖြစ်တယ်ဆိုတော့ဟုတ်ဟုတ်အရှုခံတရားပေါ်မှာဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့နဲ့ဒီလိုလှုပ်ပြီးတော့နေတဲ့အချိန်မဲ့ဆိုတာဟာရယဝတ္ထုပေါ်ကနေနေမြင်တာမဟုတ်လားဆိုတော့အဲ့ဒီအချိန်မှာဒီပုဂ္ဂိုလ်တန်တန်လောဘတဏှာလာလို့ရရဲ့လားဟဲ့လောဘတဏှာဘာဖြစ်လို့လဲလို့ဆိုတော့လောဘတဏှာကလည်းနန္တရားမြင်တဲ့ညာကလည်းနန္တရားဟုတ်တယ်လာလို့ရှင်လောဘတဏှာကလည်းဟာရယဝတ္ထုပေါ်မှာလာရမှာမြင်တဲ့ညာကလည်းကုဟာရယဝတ္ထုပေါ်မှာရောက်နေတယ်မဟုတ်လားဆိုတော့နန္တရားတို့မြည်သည်တစ်ချိန်နဲ့နှစ်ခုပြိုင်ဖြစ်ရရှိသလားအမရှိဘူးအဲ့ဒါဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့နဲ့ဒီလိုလုပ်နေတဲ့အခိုက်ဒီပုဂ္ဂိုလ်တန်တန်လောဘတဏှာဝင်လို့ရမလားဟာအဲ့လိုဆိုလို့ရှိရင်လောဘတဏှာဆိုတဲ့ဥစ္စာပပင်္စတရားထဲမှာခေါင်းဆောင်မဟုတ်လားခေါင်းဆောင်ဆိုတဲ့လောဘတဏှာကြီးကိုဒီပုဂ္ဂိုလ်တန်တန်ဝင်ကတ်လို့မရဘူးသူလာမဲ့နေရာဘသူရောက်နေလို့လို့မဲ့ရောက်နေလို့ဩဒီလိုကိုဒီလောဘတဏှာဝင်မလာအောင်သူ့နေရာကိုဝင်ပြီးတော့နေရာအူခိုင်းထားတာမဟုတ်လားအော်မက်ကိုအူခိုင်းတာဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့အဲ့ဒါလိုလုတ်ခိုင်းထားတဲ့ဆိုတော့လောဘတဏ္ဍတောင်ပေါ်လို့မရဘူးနော်တဏ္ဍမပေါ်မရလို့ရှင်သူ့ကြောင့်ပေါ်ရမယ်ဟိုဘက်ဥပါဒံကိုပေါ်အုံးမလားဥပါဒံမမပေါ်ဘဲနဲ့ကာမဘဝကိုဖြစ်အုံးမလားဒါဖြင့်ဒီအချိန်မှာဆိုရင်တဏ္ဍတို့ဥပါဒံတို့ကာမဘဝတို့ကချုပ်ငြိမ်းရုပ်သိမ်းကုန်တာပေါ့အဲ့ဒါတွေကအကျိုးတွေလားအကြောင်းတွေလားကောင်းတဲ့အကြောင်းလားမကောင်းတဲ့အကြောင်းလားမကောင်းတဲ့အကြောင်းဆိုတော့ဗာတိစ္စာမိစ္ဆာပါဗျာ။ဒါပြန်သမုဒိယတိစ္စာတွေငုံတို့ကွယ်ပြောက်သေးကုန်ရတာပေါ့။ဖြစ်ပြမဲ့ဖြစ်ပြမဲ့နဲ့ရှုပြီးတော့နေတဲ့အချိန်ခါမှာဆိုရင်သမုဒိယတိစ္စာတွေလည်းမပေါ်ဘူးပေါ့။သမုဒိယတိစ္စာတွေမပေါ်ဘူးမရှိဘူးဒီဝင်းထဲမှာမပေါ်ဘူးဆိုရင်ဒီအကြောင်းတွေမရှိတဲ့အတွက်ဒီအကြောင်းတွေကြောင့်နောင်ခန္ဓာတွေကလာရအောင်မလား။နောင်ခန္ဓာတွေမလာဘဲချုပ်ငြိမ်းရုပ်သိမ်းနေတော့တာပေါ့။အဲ့လိုဖြစ်ပြီးတော့နေတာဗာတိစ္စာနိရောဓတိစ္စာဒီလိုဆိုလို့ရှိရင်ဖြစ်ပြက်ပြီးညင်းပြီးတော့နေတဲ့အခိုက်နာမည်တွေများပေးမယ်ဆိုလို့ရှိရင်ဖြစ်ပြက်နေတာတွေကဘာတစ္စာညင်းတဲ့ညာကဘာတစ္စာငုံလျုပ်ကွယ်ပြောက်သေးကုန်ရတာကဘာတစ္စာနောင်ခန္ဓာမလာတာကဘာတစ္စာတစ္စာလေးချက်တစ်ပြိုင်တည်းဆိုင်တာပေါ့ဟာတဲ့ဟုတ်ပါလားခုဘုရားကိုယ်တော်မြတ်ကြီးကတရားမင်းကြီးကိုဖြေးနေတယ်တရားမင်းကြီးကလာလျှောက်တယ်ဥစ္စာပထမလျှောက်တာကအရှင်ဘုရားတပည့်တော်နိဗ္ဗာန်မြန်မြန်ရကျင်တယ်ဘုရားဘယ်လိုလုပ်ရမလဲဒီမေးခွန်းမဟုတ်လားအဲတခွန်းမေးတော့ဘုရားကတခွန်းပဲဖြေးတယ်ခန္ဓာနောက်ကပပင်စာတရားမလိုက်စေနဲ့ဩဩဩအမေးတခွန်းနဲ့အဖြေတခွန်းမဟုတ်လားအရှင်ဘုရားခန္ဓာနောက်ကလိုက်တယ်ဘုရားပပင်္စတရားတွေလိုက်တယ်ဘုရားမလိုက်အောင်ဘယ်လိုလုပ်ရမလဲဘုရားနောက်တစ်ခွန်းဆက်ပြီးတော့မေးပြန်တယ်မဟုတ်လားမေးတော့ဘယ်နဲ့ဖြေခရဝရမြင်အောင်ရှုဟာဒီဘယ်ပေါ်မှာရှုရမှာတော့ဟုတ်တယ်ခန္ဓာဆိုတော့ခန္ဓာ၅ပါးရှိတာ၅ပါးလုံးပေါ်ပြုံးရှုရမှာလားတစ်ခုခုကိုလားရုပ်ကြိုက်ရင်ရုပ်တစ်ခုတတ်တတ်ကိုရှုပါဝေဒနာကြိုက်ဝေဒနာရှုသင်ညာကြိုက်သင်ညာရှုသင်္ခါရကြိုက်သင်္ခါရရှုစိတ်ကြိုက်စိတ်ရှုတစ်ခုခုရှုရမယ်နော်ဘယ်နှစ်ပါးနဲ့ရှုရဟုတ်တယ်လောကီမကင်၅ပါးနဲ့ရှုရမှာပါတစ်ခုခုပေါ်စိုက်ပြီးတော့ရှုတဲ့အခါမှာအဖြစ်ပြက်တွေမြင်လာမှာပေါ့ခရဝရမြင်သိတဲ့အောင်ရှုပါလို့ပြောတယ်နော်
ာလုပ်ငန်းတွင်ဘုန်းကြီးတို့တွေလည်းရပြီတရားမင်းကြီးလျှောက်တယ်တရားမင်းကြီးဖြည်တာနဲ့ပဲဟောဘုန်းကြီးတို့တွေလည်းဘေးကနေပြီးတော့နီးရပြီပေါ့တရားရှုဖို့ရှုနေနီးရပြီပေါ့ရှုရှုရှုဟောနန်းရှုရှုရှုတဲ့အခါမှာခရဝရမြင်အောင်ရှုရမှာပေါ့ကုန်တာပျောက်တာကိုမြင်အောင်ရှုရမှာဟုတ်တယ်ရုပ်ရှုတဲ့အခါရုပ်တုံးရုပ်ခဲကြီးပဲတွေ့နေတယ်မြင်နေတယ်ဆိုရင်ဒါဝိပဿနာဟုတ်ပါမလားမဟုတ်ဘူးဒါဟာရုပ်ပဲလို့ဒီလိုခွဲခြားပြီးတော့သိတဲ့ဉာဏ်ယူပါပရိသေဒဉာဏ်နာရှုတဲ့အခါလည်းပဲဟောအတုံးခဲကြီးကမကွယ်ဘူးဆိုလို့ရှိရင်ဒါနံတရားပဲလို့ခွဲခြားပြီးတော့သိတဲ့နာမပရိသေဒဉာဏ်အခြေခံပဲရှိသေးတာပေါ့ဝိပဿနာဖြစ်ပြီလားမဖြစ်သေးပါဘူးဒါဟာဝေဒနာခေါ်တဲ့ဒါကသင်ညာခေါ်တဲ့ဒါကစိတ်ခေါ်တယ်လို့ခွဲခြားသိနံတရားခွဲခြားသိတဲ့ဉာဏ်ရှိသေးတာပေါ့အော်အော်အဲ့ဒါလို့ကိုဒါကယုတ်တရားဒါကနန္တရားလို့ဒီလိုခွဲခြားပြီးတော့သိရင်တော့နာမယူပပရိသေဒညာယုတ်တရားနန္တရားခွဲခြားသိတဲ့ဉာဏ်ရှိသေးတာပေါ့အခြေခံအဲ့ဒါကဝိပဿနာမဖြစ်သေးဘူးအခြေခံဉာဏ်ပဲရှိသေးတာပေါ့အဲ့ဒါကိုသမာဓိထူထောင်ပြီးတော့ဉာဏ်နဲ့စိုက်ကြည့်လို့ဟောအဖြစ်အပျက်တွေတွေ့လာပြီးအထိရောက်လာပြီးဆိုရင်တော့ဒီကြရင်တော့ဝိပဿနာဖြစ်ပြီဝေဒနာရှုတဲ့သူကဝေဒနာတောင်မတွေ့တော့ဘူးဝေဒနာရဲ့အဖြစ်အပျက်အကြောင်းအရာတွေကိုပဲတွေ့လာပြီ။ဟောအဲ့လိုတွေ့လာသည့်တိုင်အောင်ရှုပါလို့ခုပြောပြမဟုတ်လား။ခယဝယမြင်အောင်ရှုဝေဒနာရှုတဲ့သူကဝေဒနာတွေ့ရမှာလားခယဝယတွေ့ရမှာလား။အေးကုန်တာပျောက်တာတွေ့အောင်ရှုရမှာ။ကုန်တာပျောက်တာမတွေ့သေးဘူးဖရာဆိုရင်ကိုလူသေးတာပေါ့။ဘယ်ကုန်တာပျောက်တာဆိုတာဘုန်းကြီးတို့ပြောနေကြဖြစ်တာပြက်တာဒါပါပဲ။ဖြစ်တာပြတာကိုတပိတော့ဖြစ်မတွေ့သေးပါဘူးဖရာရှင်လိုပြီးအဲ့ဒီနေရာလေးခက်တာပဲအဲ့ဒီနေရာလေးအထခက်နေတာဘာလို့မှန်းကိုမသိဘူးဖြစ်ဖြစ်နေတယ်မဟုတ်လားအဲမကင်ကငါပါတမာတိတိတမာသင်္ကပ္ပပြီးတော့တမာဝါယာမတမာတတိတမာသမာဓိအဲ့ဒီဘက်အပိုင်းတွေပဲရှိမှာပေါ့ကွာရှေ့ဘက်ကလုံလောက်ပြီးပြည့်စုံပြီးဆိုရင်တမာတိတိကရောက်လာမယ့်ဥစ္စာဒီတော့တမ္မာဝါယာမဆိုတဲ့လုံလဝိရိယပဲနည်းနေသလားတမ္မာတတိဆိုတဲ့သတိပဲချွတ်ချော်ချွတ်ချော်နေသလားတမ္မာသမာဓိပဲတည်ငြိမ်မှုသမာဓိနည်းနေလို့လားတခုခုရှိမှာပေါ့ဟေးအဲ့လိုတခုခုလိုးနေတာဖြစ်ပါလိမ့်မယ်တတိထားပြီးတော့စိတ်စသမှာလိုးနေတဲ့ဥစ္စာဖြည့်ပြီးပိုးနေတဲ့ဥစ္စာလျှော့ပြီးဟုတ်ဘူးလားလုံလဝိရိယကမြားလွန်းနေကြလို့ရှိရင်လည်းပဲဥပ္ပစ္စာစိတ်ကြည်ပြန့်လွင်ပြီးတော့သမာဓိမတည်နိုင်ဘူးဖြစ်တဲ့ဟုတ်ကဲ့နော်အလုံးလာဝိရိယတွေသိရော့နေပြန်တော့လေခိနာမိတ်တာဝင်ပြီးတော့အိတ်ချင်တာပေါ့ဒီလိုဆိုရင်သမာဓိတည်ပါမလားတည်ပါဘူးသမာဓိမတည်ဉာဏ်မဝင်လာဘူးသမာဓိတည်ဆိုတဲ့ဉာဏ်ကမဝင်လာဘူးမဝင်လာရင်မမြင်ဘူးပေါ့မြင်မှာကသမာဓိတည်သမာသင်္ကပ္ပသူတို့ပညာမဲ့ကနှစ်ပါးနဲ့မြင်မယ်လေမြင်ဖို့ရအတွက်ရှေ့ဘက်ကရေလာမြောင်းပေးခင့်ထားရမှာကသမာသမာဓိမဲ့ကသုံးပါမဟုတ်လားဒီဘာများလူတည်းကြီးအများအားဖြင့်ဆိုရင်ကိုရောက်ကြည့်ရောက်သမာဓိမကြည့်ဘူးစိတ်တွေကမငြိမ်ဘူးကိုတွေးကြည့်တွေးအိမ်ပြန်တွေးဈေးတဲ့ရောက်ကိုသွားဘူးဒါမြို့ဒီလျှောက်ပြီးတော့သွားလို့သွားအဲ့လိုဒီလျှောက်လှုပ်ပြီးတော့နေတယ်ဆိုတော့သမာဓိမကြည့်ဘူးပေါ့အင်းသမာဓိမကြည့်လို့ကတော့သမာဓိကြည့်မလာဘူးမလာရင်မမြင်ဘူးပေါ့ကိုကကိုစစ်စစ်သားမှာဘာတွေများလိုနေတယ်လဲလိုတာရှိရမယ်နော်မလို့အောင်သမာဓိထူထောင်ပြီးတော့ဉာဏ်ဝန်းလာပြီဆိုရင်အဲ့ဒီဉာဏ်နဲ့ကြည့်ရင်ဖြစ်တယ်ပြက်တယ်တွေ့တာပေါ့ဖြစ်တယ်ပြက်တယ်ကိုခုဒီမှာခရဝရဒီလိုသုံးနေမဟုတ်လားဒါပဲခရဝရသာမြင်အောင်ရှုပါဖြစ်တာပြက်တာသာမြင်အောင်ရှုပါလို့ဘုရားကိုယ်တော်မြတ်ကြီးကိုယ်တိုင်ဒီမှာနီးပေးနေပြီမဟုတ်လားနီးပေးနေပြီနိဗ္ဗာန်လိုချင်တယ်ဆိုရင်ခုဘုန်းကြီးတို့တွေလည်းခရဝရမြင်အောင်ရှုရမှာပေါ့ခရဝရဆိုတာဖြစ်တာပြက်တာဟုတ်တယ်ဒါပဲဖြစ်တာပြက်တာပဲဖြစ်တာပြက်တာတည်းရှိနေတယ်ရှိရတဲ့နဲ့ကိုမမြင်ဘူးဖြစ်နေတယ်အဲမမြင်တာမြင်အောင်လုပ်ရမယ်မမြင်တာမြင်အောင်လုပ်ရမယ်မြင်အောင်ကြိုးစားစမ်းပါဟုတ်ကဲ့နော်အေးခုရှုစရာပစ္စည်းကခန္ဓာ၅ပါးယူပက်ခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာဒီကျဲတဘာပါရှုရမယ်နော်ဟုတ်ပြီကဲဝေဒနာရှုတယ်ဆိုပါတော့ဝေဒနာကအရှုခန္ဓာမကင်ငါးပါးညာငါးပါးကရှုညာများအရှုခန္နဲ့ရှုညာဒီလိုနေမယ်မဟုတ်လားဝေဒနာပေါ်ရှုမယ်ဝေဒနာကြတော့နံတရားဖြစ်သွားပြီကိုစောစောတော့ငါတော့ယုတ်တရား
အခုကနန္တရားနန္တရားရှုတဲ့ဥစ္စာကလည်းမကင်ဆိုတာပါတော့နန္တရားပဲအရှုခံကလည်းအဲ့လိုဆိုတော့နန္တရားတို့မြည်ပြီးတစ်ချိန်နဲ့နှစ်ခုပြန်ဖြည့်ရမရှိဘူးလို့ဆိုသမို့လားအဲ့လိုဆိုရှုတဲ့အခါမှာအရှုခံတရားကိုဒီရှုတဲ့ဉာဏ်ညာနဲ့တည့်ရိုက်မမြင်ဆိုတော့မရှိတာနဲ့သွားတဲ့ဒီ၅ပါးနဲ့မရှိတာနဲ့သွားတဲ့မရှိတာဆိုပေမဲ့အစကတည်းကဘယ်တော့မှမရှိတာတော့မဟုတ်ဘူးစောစောတုန်းကရှိပါတယ်စောစောတုန်းကရှိပြီးအခုမှသာမရှိတာအဲ့ဒီအနေအထားကလေးကိုညံနဲ့သိနိုင်ပါတယ်မရှိတာဆိုတာကရှိပြီးမှမရှိတာအဲ့ဒါမျိုးကလေးအစကတည်းကတိုင်းဘာမှမရှိတဲ့ဥစ္စာဒီလိုမဟုတ်ဘူးအစကတည်းကတိုင်းဘာမှမရှိတဲ့ဥစ္စာဆိုရင်အဘာဝပညာဟုတ်ကဲ့နော်ဒီဥစ္စာကတော့ဖြင့်တစ္ဆာဒီပညာဆရာတော်ဘုရားကြီးပြောတယ်နော်ရှိပြီးမှမရှိပဲဖြစ်သွားတာ။ကောင်းကင်မှာတက်တက်တက်ဆိုပြီးတော့ရှာစီလေးလက်လိုက်တယ်နော်။အခုကြည့်လိုက်တော့ရှာစီလေးရှိသေးလား။စောစောတုန်းကအဲ့ဒီဉာဏ်လားရှိတယ်မဟုတ်လား။ရှိပြီးမှမရှိပဲဖြစ်သွားတာ။ဟုတ်တော်ဝါအပါဝဋ္ဌေနအနေဆံဟုတ်တော်ဝါရှိပြီးမှအပါဝဋ္ဌေနမရှိပဲဖြစ်သွားတဲ့အ ਨੇ သဘောကြောင့်အနေဆံအနေဆာခေါ်ပါတယ်။ရှိပြီးမှမရှိပဲဖြစ်သွားတဲ့အနေထားကိုအနေဆာခေါ်တာ။ဟုတ်ကဲ့မဟုတ်လား။အဲရှိပြီးမှမရှိပဲဖြစ်သွားတာဖြစ်ပြီးမှပြတ်သွားတာဖြစ်ပြီးမှပြတ်သွားတာပြတ်သွားတာကဘာလို့အနေစာတွေ့တာကမေကပြတ်သွားတာကအနေစာတွေ့တာကမေကအဲ့လိုလေးတွေပြတ်သွားတာပျောက်သွားတာမရှိတာကလေးတွေမရှိတာကလေးတွေစောစောလုံးကရှိပါတဲ့အခုမှသာမရှိတာပါအဲ့ဒီအနေအထားကလေးတွေကိုဉာဏ်နဲ့သိနိုင်တယ်အနေအထားကလေးတွေဆိုတာအမှတ်အသားပေါ့အမှတ်အသားဆိုတာပါဠိလိုလက္ခဏာလက္ခဏာကိုတွေ့နိုင်တာပေါ့ဟုတ်ကဲ့နော်အနေစာကိုတည့်ရိုက်မတွေ့နိုင်ပါဘူးတဲ့အနေစာရဲ့လက္ခဏာသာတွေ့နိုင်တယ်ဟုတ်ကဲ့နော်အနေစာကြီးကိုတည့်ရိုက်မတွေ့နိုင်ပါဘူးနန္တရားတစ်ခုကိုနန္တရားတစ်ခုနဲ့ရှုတဲ့အခါဒီနန္တရားပေါ်နေတဲ့အခါရှုတဲ့နန္တရားမရှိဘူးလို့ပြောတယ်နော်အရှုခံနန္တရားချုပ်ပြောက်ပြီးတော့သွားတဲ့အခါကျမှသူ့အလှည့်ကြလို့နန္တရားကရှုတဲ့ဉာဏ်တရားကပေါ်လာတာမဟုတ်လားဒီချိန်ကျတော့ဟောအရှုခံတရားပြတ်သွားတဲ့အနေစာလေးသူမြင်နိုင်ရဲ့လားဒါပေမဲ့သောတော်တော်ကဒီဉာဏ်ပြတ်သွားတယ်ဆိုတော့အနေထားအမှတ်တာလက္ခဏာပဲကြံရစ်ပါပေါ့အဲ့ဒါကိုပဲဘယ်သူနဲ့မြင်တော့ဉာဏ်နဲ့မြင်တယ်ဒါပြန်လက္ခဏာကိုသာမြင်တယ်အနေစာကိုမြင်တာလားမဟုတ်ဘူးအနေစာရဲ့လက္ခဏာဒုက္ခရဲ့လက္ခဏာအနတ္တရဲ့လက္ခဏာကိုသာမြင်နိုင်ပါမယ်နန္တရားတစ်ခုကိုနန္တရားတစ်ခုနဲ့ရှုတဲ့အခါမှာလက္ခဏာကလေးကြီးမရှိပဲဖြစ်သွားတဲ့အနေထားလက္ခဏာကလေးတွေအမှတ်တလက္ခဏာကလေးတွေသာမြင်နိုင်ပါမယ်တဲ့ဟုတ်ပဲဦးလားဒါလေးတွေပဲကြည့်ရမှာဟုတ်တယ်အဲ့လိုလေးတွေပျောက်ပျောက်ပြက်ပြက်သွားတာစောစောတုန်းကရှိပါတယ်အခုမှမရှိပဲဖြစ်သွားတယ်ဆိုတဲ့ဥစ္စာကိုအသက်တက်ပြီးတော့နေအောင်ရှုလာတော့ဩအရာခတ်သိမ့်ဘယ်အမှမမြဲဘူးဖြစ်ပေါ်ပြီးတော့ပျောက်ကုန်တာပဲဖြစ်ပေါ်ပြီးတော့ပျက်စီးကုန်တာပဲဆိုတဲ့ဥစ္စာကိုခိုင်ခိုင်မြဲမြဲဟိုညံတဲ့မှာလက်ခံလာတာပေါ့ဒီတော့မှအဲ့ဒီမှာခိုင်နေမြဲတယ်လို့စွဲခဲ့တဲ့ယူစွဲတဲ့သတ္တရာဒိဋ္ဌိကွာတော့တာပေါ့ဟိုတုန်းကတော့ခိုင်နေမြဲတယ်လို့ထင်ခဲ့တယ်မဟုတ်လားအခုတော့အရာခသိန်းကြည့်စမ်းကြည့်တဲ့ပျောက်ပျောက်ကုန်တာပဲပြက်ပြက်ကုန်တာဒီဘဲကြီးတွေ့တွေ့နေတယ်ဆိုတော့မမြဲဘူးဟဲ့ကောင်းကောင်းလက်ခံလာတာပေါ့အဲ့ဒါလို့လက်ခံတဲ့အချိန်မှာဗာဒိဋ္ဌိကွာမယ်ဟုတ်တယ်အဲ့ဒီဒိဋ္ဌိကစကွာမှာဘုန်းကြီးတို့တဏှာမာနာဒိဋ္ဌိဟုတ်ကဲ့လားတဏှာမာနာဒိဋ္ဌိဆိုရယ်ပပ္ပစ္စတရား၃ပါးအတွင်းဘယ်သူကစကွာမလို့ဒိဋ္ဌိကစကွာလိမ့်မယ်ဘာလို့တော့ဆိုတော့အခုအရှုခံတရားပေါ်မှာရှုဉာဏ်နဲ့ကြည့်တော့ခရဝရကလေးတွေမြင်တယ်ကုံနာပြောက်တာကလေးတွေနေမြင်တယ်ပြက်ပြက်ကုံနာကလေးကိုမြင်တယ်ဆိုကြတဲ့အတိုင်းပြက်ပြက်ကုံနာမြင်ပါဒိဋ္ဌိစင်ဟောဒိဋ္ဌိကစပြီးတော့နော်ဟုတ်တယ်ဒိဋ္ဌိကစပြီးတော့ပြက်ပြက်ကုံတာမြင်ပါဒိဋ္ဌိစင်ပြက်ကုံနေဆိုပေမဲ့လုံးဝပြတ်တာတော့လည်းမဟုတ်ဘူးအလားတူအဲသဘောလေးတွေနောက်ထပ်အစပြန်ပြန်ဖြည့်တယ်လို့ဒီလိုတွေ့လာရင်ပါဒိဋ္ဌိစင်အဲ့ဒီပြက်ကုံတာနဲ့အစဖြည့်တာပြက်ကုံတာနဲ့အစဖြည့်တာပုံကိုသရဝတိလားယောက်ျားမိန်းမတွေလားလူနတ်ပြမတွေလားမဟုတ်ဘူးဖားတွေပါလေယုတ်နဲ့နာပါတဲ့တော့ဟုတ်တယ်ယုတ်နဲ့နာယုတ်အစုနာအစုပြတာပဲလို့ဒီလိုညံတဲ့မှာကွက်ကွက်ပြပြလက်ခံလာရင်ပါဒိဋ္ဌိစင်ဟုတ်တယ်စောစွာအဲ့ဒါကစာလာမှာအဲ့လိုအဖြစ်ပြက်တင်မြင်လဲဆိုမဲ့ဒိဋ္ဌိစင်မဲ့ဒိဋ္ဌိစင်လို့ရှိရင်ဒိဋ္ဌိနိရောဓာခောဘေကုဝိသိကိစ္စနှုတ်ပစ္စတိ
ဒိဋ္ဌိဒါကွာလို့တော့ဝိသိကိစ္စပါရောပါပဲဟေးအဲ့လို့ဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စကွာတဲ့ပုဂ္ဂိုလ်ပါပုဂ္ဂိုလ်အဲ့လိုတဲ့ဟုတ်တာပေါ့အဲ့ဒါကစဖြစ်ရမှာပေါ့သောတာပန်ပုဂ္ဂိုလ်ဒီတော့သောတာပန်ဖြစ်ဖို့ဆိုတာအဖြစ်အပျက်ကောင်းကောင်းမြင်ဖြိုင်ဖြိုင်မြင်ဖို့ပဲမဟုတ်လားဘုန်းကြီးတို့တရားဒဂမတို့အကုန်လုံးဖြစ်နိုင်တဲ့အတိအထာတော့ဆရာတော်ဘုရားကြီးလည်းခဏခဏပြောနေတာတို့ပါရမီလူသေးတယ်ဆိုတဲ့စကားလုံးထက်ကိုမပြောနဲ့ပါရမီပြည့်နေလို့ဒီရောက်လာတာတဲ့ဟုတ်ဘူးလားဒီတော့လူရင်းကဖြစ်ပြမြင်ဖို့ပဲမမြင်တတ်ဘူးဖြစ်နေတာတခုခုလူနေပြီးသုံးဖို့တခုခုပိုးနေပြီးပဲစစ်ရမယ်နော်မကင်နေမယ်ဘသူကများနေသလားနည်းနေသလားတခုခုနော်အရှင်အာနန္ဒာတောင်မှသောတာပန်ဖြစ်ပြီးသားအချက်မဲ့တည်တက်ဖို့ကြာတော့ကြည်စမ်းအမှတ်တမဲ့နဲ့လူချင်းရချင်းအာကြီးနဲ့ကြိုးစားတာမဟုတ်လားဟောနင်းကံကြိုးစားတော့ဝိရိယတွေများတယ်လေဝိရိယတွေများတော့ဥဒိစ္စာဖြစ်ဝိရိယများတော့ဥပ္ပိစ္စာကပြတ်လွင်တာမဟုတ်လားစိတ်တွေပြတ်လွင်ပြီးတော့နေတယ်ဆိုတော့သမာဓိတည်မလားအဲ့ဒါနဲ့ကိုမဖြစ်နိုင်ဘူးဖြစ်နေတယ်သူကြတော့များနေတာနော်ဝိရိယတွေများလွန်ပြီးတော့နေတော့စိတ်တွေရွေ့ရှားနေတယ်ပြတ်လွင်ပြီးတော့နေတယ်ဒီတော့ဘောင်းမကြီးနိုင်တဲ့အတွေ့တရားရရဲ့လားဝိရိယနဲ့သမာဓိကသူပေါင်းကြီးရမှာတမာတိကသူ့အတိုင်းအတာရှိတဲ့ရှိလိုက်တဲ့အနေထားအပြည့်ရှိပါတယ်။ဟဲ့ဒီတစ်ဖက်ဝိရိယကများလွန်းနေတာမဟုတ်လား။များလွန်းနေပြန်တော့လေဝိရိယကများလွန်းတော့လေတစ်စိတ်တည်းပြန့်လွင့်ပြီးတော့ပေါင်းမကြီးနိုင်တဲ့အတွက်သူတရားရရဲ့လား။အဲ့ဒါလိုဖြစ်တာတဲ့။ဒီရင်တရားကမရနိုင်ဘူးဟိုကအဲတန်ခါရနာကြီးကတင်တော့မယ်ဒီကနေ့ပဲတင်တော့မယ်ငါကလည်းမရသေးစိတ်တည်းလည်းပူလာပြီပေါ့။အာကြော်လေးလက်တောင်းလာပြီးအောင်းလာပြီးနည်းနည်း2မိနစ်လောက်တော့ခဏနားအောင်မလေးဆိုပြီးတော့ကြင်နာသွားပြီးတော့တင်မလင်တွဲလေးထိုင်နေလို့ပြောတယ်လေဆရာတော်ဘုရားကြီးတောင်းစောစောကဟောသွားတယ်မဟုတ်လားထိုင်ပြီးတော့ပြစ်ဆဲလိုက်တာကြောစမ့်မလို့2မိနစ်လောက်စမ့်ပြီးမှတော့ဒါပြန်အားထုတ်ပါလေဟိုတင်မလင်တွဲလေးထိုင်ပြီးတော့ပြစ်ဆဲလိုက်တာခေါင်းကတောင်းခေါင်းအုပ်မရောက်သေးဘူးခြေတော့တစ်ခုကကြမ်းပြင်ပေါ်ချထားတာကြွားသွားတယ်မဟုတ်လားဆောင်ဆောင်ကြီးအနေထားမှာလုံလာဝိရိယလျှော့လိုက်တာဆိုတော့ဟောဟိုကတမာတိနဲ့ဒီကများနေတဲ့ဝိရိယလျှော့လိုက်တော့ဘောင်းကြီးသွားတာပေါ့အဲ့ဒီညီတဲ့စက္ကန့်ပိုင်းကလေးမှာကိုပဲဘွာကနေတရားသားတွေတက်သွားတယ်လို့ဆိုသမို့လားဟုတ်တယ်ဘောင်းကြီးဘုရားတော်တော်မလွယ်ဘူးပေါ့နော်ဟုတ်တယ်တကယ်သောတာပန်ဖြစ်ပြီးသားပုဂ္ဂိုလ်ကြီးတော်မှာကြည်စာမဲ့တတိမေ့ပြီးတော့နေတယ်ညရာမှာမရှိမိဘူးမို့လားအဲ့လိုဖြစ်နေတတ်ပါတယ်ဘုဖုံးကြီးတို့တရားသမားများလည်းအဲ့ဒါညစမ်းပါပါလေတို့ရတော့ရချင်တာအတွက်တို့လုံးဝဝိရိယတွေများနေသလားကိုကိုကိုကြီးစေရမယ်ဝိရိယတွေများနေသလားပါလာအင်းစစ်ကြည့်ပါများရင်လည်းလျှော့ပေါ့နော်နည်းရင်လည်းဖြည့်ပေးရမယ်ဖြည့်ပေးရမယ်အဲ့ဒီလိုပါပဲအဲ့ဒီလိုညီတဲ့အချိန်မှာဘောင်ညီတဲ့အချိန်မှာဟောညံဝင်းလာပြီးတော့စက္ကန့်ပိုင်းကလေးပဲမဟုတ်လားစက္ကန့်ပိုင်းကလေးပဲအဲ့လိုပါအားလုံးဘုန်းကြီးတို့တွေ့ခုပြောနေတဲ့အနေထားပထမမက်ဆိုတာကတော့ရနိုင်ကြတဲ့အနေထားကြီးပဲမဟုတ်လားအထက်မက်တွေကတော့ပြင်ကိုပါရမီကိုသံသစေတနာလုပ်ကံအားလျော်စွာကြိုးစားမှုအားလျော်စွာပေါ့လေဆရာတော်ဘုရားကြီးကလည်းပဲအကုန်လုံးသောတာပန်ဖြစ်စေချင်တာဘာလို့လဲဆိုတော့အပယ်လွတ်အောင်လို့တဲ့အပယ်လွတ်အောင်လို့ခုနီးတွေလည်းကိုကြီးကိုငါရကြတယ်မဟုတ်လားလုံးပုံလုံးကြီးတွေလည်းအပြည့်အဝရတာပဲဆရာတော်ဘုရားကြီးကလည်းဤအမျိုးမျိုးနဲ့လှည့်ပါဟောနေတာမဟုတ်လားလုံးပုံလုံးကြီးတွေကိုကြီးကိုငါရကြပြီလှုပ်ဖို့ပဲလိုတယ်ဟေးလှုပ်ဖို့ပဲလိုတယ်နော်အခုဆိုရင်ဝေဒနာရှုပုံပြနေတယ်ဝေဒနာရှုတဲ့အခါဝေဒနာတွေ့ရမလားခရဝရတွေ့ရမလားဟုတ်ပြီတင်ညာရှုခြင်းရှုတင်ညာတွေ့ရမလားတင်ညာရဲ့ခရဝရတွေ့ရမလားသင်္ခါရရှုခြင်းရှုသင်္ခါရတွေ့ရမှာလားသင်္ခါရတို့ရဲ့ခရဝရလားခရဝရဆိုတာကုံတာပြောက်တာအဲပြောနေကြစကားလုံးနဲ့ဆိုရင်ဖြစ်တာပြက်တာဟုတ်တယ်ဖြစ်တာပြက်တာတွေ့ရမှာပဲဖြစ်တာပြက်တာမတွေ့သေးရင်တော့မဟုတ်ဘူးဒီအတန်းကြီးဘာမှအတုံးခဲကြီးပဲတွေ့နေတယ်မကြည်သေးဘူးဆိုလို့ရှိရင်ခဏမကြည်လို့ရှိရင်ဝိပဿနာမဟုတ်သေးဘူးပေါ့အေးကြည့်သွားတော့စိတ်ခန္ဓာ၅ပါးတည်းကနောက်ဆုံးကစိတ်မဟုတ်လားစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာဒီလိုမဟုတ်လားအေးဝိညာဉ်နဲ့ခန္ဓာစိတ်တည်းဆိုတာဘယ်လိုနေရာတွေကဖြစ်နိုင်တယ်လဲဆိုရင်စိတ်တည်းဖြစ်နိုင်တဲ့ဌာန၆ဌာနမဟုတ်လား
မျက်စိကလည်းစိတ်ဖြစ်တယ်နားကလည်းစိတ်ဖြစ်တယ်နှာခေါင်းကလည်းစိတ်ဖြစ်တယ်ရှားကစိတ်ဖြစ်တယ်ကိုယ်ကစိတ်ဖြစ်တယ်မနှောကလည်းဖြစ်တယ်လို့ဒီလိုစိတ်ဖြစ်ရဌာန6ဌာနမဟုတ်လားမျက်စိဆိုလို့ရှိရင်မျက်စိနဲ့အစင်းနဲ့ဆုံးပါစိတ်ပေါ်အေးမြင်စိတ်ဆိုတော့စိတ်ကိုယ်သာဦးစားပေးပြောတာတကယ်တော့စိတ်ကလေးတစ်လုံးနဲ့ပေါ်လာတာပဲဟုတ်လိမ့်မလဲဒီစိတ်ကလေးတစ်လုံးပေါ်လာဖို့ရသူ့ကြီးတယ်မဟုတ်ဘူးအကြောင်းတရားရုပ်တည်လဲပါရသေးတယ်မဟုတ်လားမဲမြင်စိတ်ဆိုရင်ပဲမျက်စိအကြည့်ဆိုတာကလည်းရုပ်အရှင်းတွေကလည်းရုပ်ပါရသေးတာပဲအဲ့ဒါဒီခန္ဓာဖွဲ့ပါခန္ဓာယူပဲခန္ဓာသူတို့ကဆုံလို့ပေါ်ပြီးတော့လာတဲ့မြင်စိတ်ကလေးကပါခန္ဓာဝိညာဉ်နဲ့ခန္ဓာသုံးခုဆုံလို့ဖတ်တာကလေးဖြစ်သွားတယ်အဲ့ဒီဖတ်တာကလေးကပါခန္ဓာသင်္ခါရခန္ဓာဟောသုံးခုဆုံးလို့ဖတ်တာမှာဖြစ်ခံစားမှုလေးလဲလိုက်ခနဲ့ပါမှာပေါ့အဲ့ဒီဟာကလေးကဘာခန္ဓာဘာပဲညာပဲဟိုတုန်းကသိထားတဲ့အမှတ်သားကလေးကဘာခန္ဓာပြီးတော့ဉာဏ်သိကလေးပေါ်တဲ့အခါကိုပဲခန္ဓာ၅ပါးစုံနေပြီခန္ဓာ၅ပါးလူတယ်တော့ဆရာတော်ဘုရားကြီးကအဲ့ဒီဟာပြောတယ်အဲ့ဒီခန္ဓာရှုစမ်းပါကွယ်ခန္ဓာခန္ဓာဆိုတော့မင်းတို့ကမြင်နေရတဲ့ဥစ္စာကြီးသွားသွားပြောတာအခုရှုရမယ့်ခန္ဓာကအဲ့ဒီခန္ဓာကလေးဟောအော်အော်မျက်စိနဲ့အစင်းနဲ့ဆုံးမြင်သိပေါ်တဲ့အခါခန္ဓာပဲနှစ်ပါးပါပါဘုရားအဲ့ဒီခန္ဓာ၅ပါးကလေးပေါ်ပြီးတော့ပျောက်တာပေါ်ပြီးတော့ပျောက်တာကိုမြင်အောင်ကြည့်စမ်းပါလို့ပြောတယ်ဟုတ်ကဲ့နော်ကိုနားနဲ့အတန်နဲ့ဆုံးပါစိတ်ပေါ်ပါပါဘုရားအဲ့ဒီမှာလဲခန္ဓာ၅ပါးပဲကြားစိတ်ကလေးပေါ်ရပါမယ်အကြောင်းဟောနာဆိုတဲ့အကြည်ယုတ်ရဲ့နှစ်ခေါင်းထဲမှာအမွှေးနုကလေးတွေအတွင်းထဲမှာအဲ့ဒါအကြည်ယုတ်ပေါ့ကိုယ်ပကအတန်တည်းရဲ့ဆုံရလို့ရှိရင်ဗာစိတ်ပေါ်အေးအဲ့လိုကြားစိတ်ကလေးဆိုတာကကြာတော့နံတရားမဟုတ်လားနာအကြည်နဲ့အတန်နဲ့ကယုတ်တရားနံတရားနဲ့ယုတ်တရားသူတို့အလုတ်လုံနေကြတာဒီတဲ့ပုဂ္ဂိုလ်သတော်တွေမပါသူတွေငါတွေမပါယောက်ျားမိန်းမတွေမပါနံတရားနဲ့ယုတ်တရားဒီနှစ်ပါးအလုတ်လုတ်ကြတာဒီတင်ကြားစိတ်ဆိုတာအကြာလေးပေါ်လာတယ်နော်ကြားစိတ်ကလေးပေါ်လာတယ်ကြားတယ်ဆိုတာအဲ့ဒီကြားစိတ်ကလေးကကြားတာနာကကြားတာဟုတ်လားအဲသူကအကူအညီညပဲအပြောပဲမြင်လွယ်အောင်ပြောတာနာကြီးကကြားပါဘူးဟိုးဒီနေ့တုန်းကပဲပြောပေါ့အာယူပအဲဘုဘအတညတ်ဘုံမှာဆိုလို့ရှိရင်ယုတ်ကြီးရှိတဲ့ဘုံမှာလေဘုရားကိုယ်တော်မြတ်ကြီးကအဲ့ဒီနာသွားတရားဟောအဲ့ဒီအတညတ်ပြင်မှာကြားရဲ့လားဘာလို့တော့ဆိုတော့သူ့မှာကြားသိရှိလားရှိပါဘူးကြားသိမရှိတဲ့အတွက်သူမကြားဘူးလို့ဆိုတယ်မဟုတ်လားအဲ့လိုပဲဒီမလဲပဲနားကကြားတယ်မဟုတ်ပါဘူးနားကယုတ်ကြီးပဲသူကြက်တက်လားဟုတ်အတန်ကတော့ကြားပါမလားမကြားပါဘူးသူတို့နှစ်ခုဆုံးလို့ပေါ်ပြီးတော့လာတဲ့စိတ်ကလေးကြားစိတ်ကလေးမဟုတ်လားအင်းကြားတာကဘယ်သူကကြားတာငါကြားတာသူကြားတာဟုတ်လားယောက်ျားကြားတာမိန်းမကြားတာဟုတ်လားမဟုတ်ဘူးအဲ့ဒါလိုသိလိုက်သမှာဒီတော့တို့တကယ်တခုမှမပါပါပဲလားဒီထဲမှာမြင်တာလဲမြင်စိတ်ကမြင်တာကြားတာလဲကြားစိတ်ကကြားတာနာနာမွေးတာလဲနာစိတ်ပွေစိတ်ကနာနာမွေးတာသူတို့တကယ်သူတို့ဘာသာသူတို့လုပ်နေတာကိုဘာမှမပါဘူးတော့အဲ့ဒါလိုသိလိုက်သမှာအဲ့လိုတီးပြီးတော့မှတွေ့တွေ့ဒီမှာဒိဋ္ဌိกว่าမှာနော်အဲ့လိုမဟုတ်ရင်တော့ငါကြားတယ်ငါမြင်တယ်ငါမွေးတယ်ငါနမ်းတယ်ငါစားတယ်နဲ့အကုန်လုံးဒီထဲငါဝန်းဝင်နေတယ်နော်ဝန်းဝင်နေရင်ဒိဋ္ဌိမกว่าဘူးပေါ့ဒိဋ္ဌိမကွာရင်သောတာပန်ဖြစ်ပါမလားဖြစ်ပါဘူးဗျာဒါကြောင့်ဒိဋ္ဌိကွာအောင်ဆိုပြီးတော့ဆရာတော်ဘုရားကြီးကအမျိုးမျိုးနဲ့လှည့်ပါဟောနေတယ်မဟုတ်လားခုခုစိတ်ဆိုတဲ့ဥစ္စာကိုပြောနေတယ်မြင်စိတ်ရဲ့ကြားစိတ်ရဲ့ကြားစိတ်ပေါ်တဲ့အခါလဲခန္ဓာပဲနှစ်ပါးနာမ်စိတ်ပွေးစိတ်ပေါ်တဲ့အခါလဲဒီသဘောပဲပေါ့နော်ဟိုနှာခေါင်းနဲ့အနတ်နဲ့ဆုံးဘယ်လိုမဟုတ်လားမျက်စိနာနှာခေါင်းနဲ့အနတ်နဲ့ဆုံးပါစိတ်ပေါ့ဒီခါမှာလဲခန္ဓာပဲနှစ်ပါးဟုတ်တယ်မျက်စိနာနှာခေါင်းရှာနဲ့အရာသာနဲ့ဆုံးပါစိတ်ပေါ်အဲ့လိုပေါ်တိုင်းပေါ်တိုင်းဟောမြင်စိတ်ပေါ်တဲ့ခါလဲခန္ဓာ၅ပါးကြားစိတ်ပေါ်တဲ့ခါလဲခန္ဓာ၅ပါးနာမ်စိတ်ဖွေးစိတ်ပေါ်တဲ့ခါလဲခန္ဓာ၅ပါးစားစိတ်ပေါ်တဲ့ခါလဲခန္ဓာ၅ပါးဟုတ်လားအဲ့လိုကြည့်တဲ့ခန္ဓာလေးကြီးပဲဒါဖြင့်ခန္ဓာခန္ဓာနဲ့ပြောတိုင်းဟိုအတုံခဲကြီးတွေတဲ့မျက်စိမမြင်လိုက်ပါနဲ့ဒီဥစ္စာလေးတွေလည်းခန္ဓာ၅ပါးပဲမဟုတ်လားဒါလေးတွေပေါ်တိုင်းပေါ်တိုင်းခန္ဓာလေးတွေပေါ်တာခန္ဓာလေးတွေပေါ်တာဒါသိစမ်းပါနော်ဟေးကြားလိုက်တဲ့ဆိုရင်ကြားစိတ်ကလေးဖြစ်ပေါ်တာခန္ဓာပဲနှစ်ပါး
အဲ့ဒီဥစ္စာလေးဟောစောစောတုန်းကပေါ်တယ်အခုကြာသေးလားဒါပြန်ဒီခန္ဓာလေးကပေါ်ပြီးတော့ကြောက်တာပဲဩော်ဒီလိုကိုပေါ်နဲ့ခုနတုန်းကပဲဟွန်တီတန်ကြာလိုက်သေးတယ်အခုမကြတော့ဘူးခန္ဓာလေးပေါ်ပြီးတော့ပြတ်တာကြည့်ရကြည့်ရတဲ့ဟိုဘက်ကပိုးကောင်လေးပေါ်တယ်ပေါ်ပြီးတော့ပြတ်တယ်ခန္ဓာလေးပေါ်တယ်ပေါ်ပြီးတော့ပြောက်တယ်ဟုတ်တယ်မဟုတ်လားဟိုဩဩဩအကောင်လေးတွေအော်တယ်အဲတော့ပြီတော့တတန်ပြီတတန်တခန္ဓာပြီတခန္ဓာမဟုတ်လားတခန္ဓာပြီတခန္ဓာပေါ်တယ်ပျောက်တယ်ပေါ်တယ်ပျောက်တယ်အဲ့ဒါလေးတွေကိုသိနေတယ်ဟောအော်အော်ပေါ်လာတာကဒီခန္ဓာလေးမွေးပလာတာပေါ့ပျောက်သွားတာကဒီခန္ဓာလေးသေးလာဟောဒီလိုကိုဒါပြန်ခန္ဓာလေးကမမြဲဘူးပေါ့ဟုတ်တယ်မြင်ခန္ဓာကြားခန္ဓာနာမ်ခန္ဓာစခန္ဓာတွေ့ချီခန္ဓာကြံတွေးခန္ဓာနေမှာပေါ့နော်เออไอ้อะไรอกงลงขันธ์5บาจีเป้ถูกปุล่ะเอปอไหนได้ဥစ္စာนันตยาတွေปอไหนล่ะမျက်စိနာနှာခေါင်းရှာကိုယ်စိတ်ไอ้ฐานะတွေကปอတိုင်းปอတိုင်းขันธ์เป็น5บาစိတ်ကိုဥစားပေးပြီးပြောတာထားတာတကယ်တော့အဲ့ဒီစိတ်ဖြစ်တဲ့အခါမှာကြံတဲ့ရုပ်တွေလည်းပါတယ်ဆိုတော့ဖွဲ့လိုက်လို့ရှိရင်ปอတိုင်းปอတိုင်းขันธ์5บาပဲမဟုတ်လားအဲ့ဒီခန္ဓာ၅ပါးလေးတွေပေါ်ပြီးပျောက်တာခန္ဓာ၅ပါးလေးတွေပေါ်ပြီးပျောက်တာအဲ့ဒါကိုညံနဲ့လိုက်ဆမ်းပါလို့ဆရာတော်ဘုရားကြီးကပြောတယ်နော်ဒါပြန်လိုက်ဆမ်းပါလိုက်ဆမ်းပါပြောတော့စိတ်လို့ပြောတာပဲစိတ်ကြီးတဲ့သူကြီးဖြစ်လို့မှမရဘဲနဲ့ရုပ်တွေလည်းပါတယ်မဟုတ်လားစစ်စစ်ကြီးတော့ရုပ်တွေပါရုံနဲ့မကဘူးခန္ဓာတွေပါ၅ပါးလုံးမှရှိတယ်မဟုတ်လားဒီအဲ့ဒါကွယ်ခန္ဓာခန္ဓာနဲ့မင်းတို့တွေကခန္ဓာဆိုရင်အတုံးခဲကြီးမြင်းမြင်းနေတာမဟုတ်ဘူးဟေးဒီခန္ဓာပြောတာကွာပြောတယ်နော်ဒါဖြင့်မြင်ခန္ဓာကြားခန္ဓာနာမ်ခန္ဓာစခန္ဓာတွေ့ချီခန္ဓာကြံတွေးခန္ဓာဟုတ်ဘူးလားအဲ့ဒါကလေးတွေကြုံတိုင်းကြုံတိုင်းဘသူ့ပေါ်ပေါ်ပေါ်တဲ့သူကကြည့်လိုက်ကြောက်သွားပြီအဲ့နောက်ကဟိုဘက်ကကြားခန္ဓာပေါ်ခြင်းပေါ်မယ်စိုက်ကြည့်လိုက်ကြောက်သွားပြန်ပြီနာမ်ခန္ဓာလေးဒီထက်ပေါ်ခြင်းပေါ်မှာပေါ့အဲ့ပေါ်ပြီးတော့ကြောက်သွားပြန်ပြီစခန္ဓာလေးလည်းပေါ်မှာပေါ့ကိုခန္ဓာကိုယ်နဲ့ဖိထိုင်တာဆိုတော့အောက်ကကျန်းပြင်းနဲ့ဖြည့်တယ်ဆိုတော့တွေ့ကြည့်ခန္ဓာပေါ့မပေါ်ဘူးလားပေါ်ပြီးတော့ပြောက်သွားတယ်တခုမှမမြဲပါပဲလားဒီအသိသိအောင်လို့ဆရာတော်ကြီးကပြောတာအဲ့လိုသိတဲ့အချိန်မှာမမြဲပါပဲလားလို့သိတယ်ဆိုရင်ပဲသတ္တရာဒိဋ္ဌိကွာမယ်မဟုတ်လားအဲသတ္တရာတည်းမကဘူးသူတို့တွေ့ယုတ်တမအနန္တမတွေဖြစ်ပြနေတာပဲဆိုလို့ရှိရင်တက္ကာယလည်းကွာမှာပေါ့လူတယောက်မှသတ္တရာဓမ္မဆိုရင်သတ္တရာနဲ့တက္ကာယဒီနှစ်ခုကွာမှာပေါ့ဥစီတာပါမကွာနဲ့လေလူတယောက်တည်းနခုဘူးကြီးတော့တတ္တရာရဥစီတာရနခုဘူးကြီးတော့မဆွဲဘူးပေါ့တတ္တရာသမားဆိုရင်တတ္တရာနဲ့တက္ကာယဥစီတာသမားဆိုရင်ဥစီတာနဲ့တက္ကာယဒီလိုကွာမှာပေါ့အဲ့ဒီဒိဋ္ဌိမှာကွာလို့ရှိရင်သူနဲ့တွဲပဲဖြစ်တဲ့ဝိသိကိစ္စလည်းရောပြီးတော့ပါမယ်အဲ့ဒီဒိဋ္ဌိစပါပြီးဒိဋ္ဌိနဲ့ဝိသိကိစ္စကွာပြီးဆိုရင်ပါပုပ်ကိုဆက်ကြိုးစားလို့သက္ကရာကံဖြစ်ရင်တော့ထူးထူးခြားခြားမပယ်သေးဘူးတဲ့ဆက်ပြီးတော့ကြိုးစားလို့ရှိရင်ဟောလောဘတဏှာပါမပေါ်တော့ဘူးတဏှာပါကွယ်ပြောက်သွားတော့တယ်ဆိုရင်အနာဂံပုဂ္ဂိုလ်တဏှာမာနာဒိဋ္ဌိနဲ့သုံးခုပြောခဲ့တယ်မဟုတ်လားအဲ့ဒီမှာဒိဋ္ဌိအစပြီးတော့ကွယ်ပြောက်မယ်မဟုတ်လားအေးပြီးတော့တဏှာပါကွယ်ပြောက်တယ်ဆိုလို့ရှိရင်ပါတော့နာဂံပုဂ္ဂိုလ်ဆက်ပြီးတော့ကြိုးစားမာနသူကခံနေတယ်လိမ့်မဲ့လိဖို့ရတ္တမဲ့ဆိုင်တဲ့ခါကျမှပါတော့မာနမာနဒါသူကကွာလို့ရှိရင်ပါပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်အဲ့လိုဖြစ်မယ်နော်အေးအဲ့ဒီဥစ္စာအတိုင်းကြွားကြရအောင်ခုတိုင်းဆိုရင်ဘုန်းကြီးတို့ဤတောင်တည်ပြီဗျာမင်းကြီးကဝင်းလျှောက်ပေးတာနဲ့ဘုန်းကြီးတို့ဘေးကဒကာဓမ္မတွေတောင်ဤတည်ပြီပေါ့ဘုရားကိုယ်တော်မြတ်ကြီးကလည်းခုဒီဖြေးပေးတယ်မဟုတ်လားအော်ပြန်ပြီးတော့ချုံလိုက်မယ်ဆိုရင်တရားမင်းကြီးကရောက်လာပြီးတော့ရှောက်ထားတဲ့အရှင်ဘုရားတပည့်တော်နှိပ်ပံမြန်မြန်ရခြင်းနဲ့ဘုရားဘယ်လိုလုပ်ရမလဲလို့စပြီးတော့မေးကွန်းမေးတာမဟုတ်လားဘုရားကဘယ်နဲ့ဖြေခန္ဓာနောက်ကပဋိစ္စတရားမလိုက်သေးနဲ့ဘုရားတခွန်တရားတခွန်ဒီလိုမဟုတ်လားအရှင်ဘုရားခန္ဓာနောက်ကပပင်စတရားတွေလိုက်လိုက်နေတယ်ဘုရားမလိုက်အောင်ဘယ်လိုလုပ်ရမလဲဘုရားလို့နောက်တစ်ခွမေးတော့ဘယ်နဲ့ဖြေခရဝရမြင်အောင်ရှုဆိုတော့တရားကနှစ်ခွန်ဘုရားကနှစ်ခွန်အားလုံးမှာ၄ခွန်စကားလေး၄လုံးပါမများပါဘူးဒါတော့ဖြင့်ငုံမိအောင်မှတ်မှာပေါ့ဟာဒီစကား၄လုံးနဲ့ကိုပဲအတိတ်တွေကစုံနေပြီနော်ဘုန်းကြီးတို့လုပ်ငန်းခွင်တွေလည်းရပြီမဟုတ်လား
ญาติอิมตันปิตาราเวะดาเพียงเตยอลุอัธุเดะสระขยะเวยะมีอองชุจาราบ่တရားမင်းကြီးကလည်းသဘောကျတယ်ဝင်းသာအားရတဲ့သာဓုသာဓုသာဓုအတန်ဝါကြီးနဲ့သာဓုခေါ်ပြီးတော့ပြန်သွားတယ်ကောင်းငင်ပြန်တက်တော့ဟေးလာကြဟာလာကြဟာဟေးငါလူကြီးကပြန်ငယ်ဒီဟာလာလာဥယျာဉ်ထဲဝင်ရဆိုပြီးတော့ဒီမှာဥယျာဉ်ထဲဝင်ပြီးတော့ပြောကြပါကြစားကြတောက်ကြတီးကြမုံကြကားကြခုံကြလောက်တာပေါ့အဲဒီတရားမင်းကြီးသာဓုခေါ်တဲ့အချိန်မှာအရှင်အဲမောက်ကလံကိုတော်ကြီးကတဏှာရှိတာကိုကြောင်းတယ်မှာခုနတုန်းကခေါ်တဲ့အတန်ကတရားမင်းအတန်ကြီးပဲသာဓုခေါ်တဲ့အတန်ဗာရိညာသဘောကြလို့ပါလိမ့်မယ်။အော်ဖရနာကသာဓုခေါ်တာဆိုတော့လေတရားကိုသဘောကြလို့နေမှာပေါ့။ဗာတရားတွေများခေါ်လိုက်လို့ပါလိမ့်မယ်။ဖရသွားမေးရအောင်ကလည်းအာနာစရာကြီး။ပြီးတော့တရားနောက်လိုက်မေးတာပဲအေးပါတလေဆိုပြီးတော့ကောင်းဝင်တက်တာပေါ့။ဘသူတို့အတက်လိုက်မေးတာအတက်လိုက်ပြီးတော့တခါတည်းတိုက်ချသွားတော့ဟိုရောက်တော့ဟိုမှာအရှိန်တောင်ကောင်းကောင်းမရသေးဘူးတီးလို့မဟုတ်လို့ဟေးဟေးခဏခဏရက်ကြတာဟိုမင်းတို့တီးတဲ့ကောင်တွေရက်ကြတာရက်ကြတာကိုကဘုံကြီးတစ်ပါးလာနေတယ်ဟေးဟေးဟေးတက်တာဘုံကြီးတရားသူတို့တီးတာမဟုတ်တာမကြိုက်ဘူးတွေ့တွေ့နဲ့အနာတော်လည်းရောက်လာရောရှင်မောက်ကလံကိုတော်ကြီးဩသူတို့လည်းလို့အောင်းမိပါတယ်လက်စားတာတကူတော်ကိုတရားမင်းကြီးကလေဘာလို့လိုက်လာတာတော့ကိုတော်တပည့်တော်ကပျော်ပွဲစားတာကိုတော်နဲ့ဘာဆိုင်လဲအော်တရားမင်းကြီးကလည်းအပြစ်ပြင်စောလိုက်တာစောစောတုန်းကသာဓုခေါ်ဆံကြတာတရားမင်းကြီးအတန်လားလို့ပါဟုတ်ပါတယ်ဘာရင်းကသဘောကျလို့သာဓုခေါ်တာတို့တရားကိုဟောကိုတော့ဟုတ်ပါတယ်အဲ့ဒီတရားကဘာတရားတွေညာဟောလိုက်လို့လဲကျွန်ုပ်တို့ကိုပြန်ပြီးတော့ခေါ်ဆံပါနာပါရစီလို့ဆိုတော့မေ့သွားတယ်တရားမင်းကြီးလေဘာပြန်ဟောမှမသိဘူးမေ့သွားတယ်ဟဲ့အဲ့ဒါဘာတရားတွေလဲကျွန်တော်တို့ကိုတစင်ပြန်ဟောစားမှာဘုရားကိုယ်တော်မြတ်မေးရမှာအာနာလိုတရားမင်းကြီးခြံကူလိုက်လာပါတယ်စမေးသွားတယ်ဘာလို့လို့ဆိုတော့စောစောတုန်းကဘုရားနာတုန်းကကောင်းကောင်းသဘောပေါက်ခဲ့ပြီးမြဲအခုကျတော့အာယုံကာမဂုံတော်တွေလည်းနစ်နေတယ်မဟုတ်လားဟုတ်တယ်အာယုံကာမဂုံတွေကမေ့စီတာပဲမေ့တယ်နော်အာမေ့နေတယ်ဘုန်းကြီးတို့ဒီတရားဓမ္မတွေဟိုလိုယူလိုရိတ်တွေပေါ်နေလို့ဟိုလိုဒီရောက်လာတာအဲ့ဒီအာယုံကာမဂုဏ်တွေနဲ့မွေးပြီးတော့နှစ်နေတဲ့သူတွေအရက်ထဲအများကြီးပေါ့ဗျာမေ့နေကြတော့အခုလက်စကြမင်းကြီးကအာယုံတွေထဲလည်းရောက်ပြောမေ့သွားတဲ့ကြည်စမ်းဘာဖြစ်မှမသိတော့ဥပဲ့နဲ့လှုပ်ပြီးတော့ဟိုဟိုဒီလိုကိုတော့ရဲ့ကိုတခါတော့ငါတပည့်တော်တို့အသူရာတွေနဲ့စစ်တိုက်တယ်ဟောစစ်တိုက်တာသွားပြောတယ်တပည့်တော်တို့ကနိုင်နာပေါ့ကိုတော့နိုင်တော့အောင်နိုင်တဲ့အထိတ်မှဆိုပြီးတော့ဝေဇယန္တာနတ်ပြတ်တက်ကြီးလှုပ်ထတာအကြီးကြီးပဲအရှင်ပြဤမလားခန္ဓာနာနာတပည့်တို့ဆောက်ထားတာအေယာမအဆောင်ကြီးတွေဤတဲ့တွဲဆောက်ထားတာအဆောင်ပေါင်းတရာအဆောင်တစ်ခုတစ်ခုလည်းအထုပ်ကခုနှစ်ခုခုနှစ်ခုအထုပ်ခုနှစ်ခုတွင်တစ်ခုတစ်ခုမှမိဖုရားကခုနှစ်ဦးခုနှစ်ဦးမိဖုရားတို့တို့မှအလုတ်အကျွေးကခုနှစ်ယောက်ခုနှစ်ယောက်ရှုပ်ပြောနေတာရှင်ဘုရားသိခန္ဓာတာပဲကြည့်မလားလာတပည့်တို့ပြမယ်ဆိုပြီးတော့ဗုဒ္ဓမင်းကြီးကရှေ့ကသွားရှင်မောက်ကလန်ကိုတော်ကြီးကနောက်ကလိုက်ကြည်သာအရှင်ပြဒီမှာကိုယ်နိုင်ကြီးတွေဘလောက်ခန္ဓာလဲရွေကြီးဟိုဘက်ကမြားကြီးစီးထားတယ်ဟိုဘက်ကစိမ့်ကြီးစီးထားတယ်သူလျှောက်ပြောတာပေါ့အမှန်ကစောစောတုန်းကတရားကိုသူဖြေရမှာဆိုလို့လျှောက်လုံနေတာဩတရားမင်းကြီးသူမေ့လို့လျှောက်လုံနေတာပဲဆိုပြီးတော့တည်တဲ့ရှင်မောက်ကလန်ကဘလောက်ရှိလာတာဒီတရားမင်းကြီးတော့ကဲတိအောင်လုံလေမှာပဲဆိုပြီးတော့တခုအသိဉာဏ်နဲ့ကောင်းငင်တက်ပြီးပြတ်တာဖြာချီမနဲ့ညက်ပြီးတော့ရန်ခါလိုက်တာဘုံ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 ဆိုပြီးတော့သူတို့ဝေဇန်တားကြီးမားတဲ့ဥစ္စာကြီးရဲ့ဂျွန်းတို့မောက်ခုဖြစ်သွားတာတဲ့အောင်မလေးဟဲ့ဘယ်လိုဖြစ်ကြတာလဲဟဲ့အဲ့ဒီတင်ကျွတ်လို့ရိုက်သွားတာနတ်သမီးကြီးတွေဟိုငင်းငရင်လောက်လှုပ်တယ်ဆိုတာဒါများလားဟဲ့ဖြစ်ပြင်းပေါက်တာများထွက်ကြမတတ်ဆိုပါလားဟာကြောက်လိုက်ကြတာဗျာမင်းကြီးလည်းမကြုံဘူးဆိုတော့သူလည်းချွေးရည်သားနေကိုထွက်လာတော့တာပေါ့ကြောက်တာပေါ့အဲ့ဒီတင်ရှင်မောက်ကလာငါမေးတယ်ဗျာမင်းကြီးသတိရပါလားဟာရပြီဗျာကြောက်မှသတိရတယ်နော်စောစောတုန်းကအာယုန်ဒီတဲ့ရောက်တုန်းကသတိရရလားအခုကြောက်တော့မှသတိရတယ်ဟုတ်တယ်ကြောက်ရင်ဒီလိုပဲဘုန်းကြီးကြောင့်ပြည့်ပြည့်လာကြတာအခုအရက်ထဲနေခြင်းသလိုနေပြီးတော့အာအရေးလက်ကြမှာကူရိတ်တာပြည့်ပြည့်လာကြတာကြောက်လို့ပြည့်ပြည့်လာကြတာမဟုတ်လားအာလုတဲ့ဟုတ်တယ်အဲ့ဒီတဲ့သတိရပြီဗျာဘာလို့ခေါ်စားမှာဒီလိုဘုရားတပည့်တော်ကသွားပြီးတော့ဘုရားကိုလျှောက်ပါပဲတပည့်တော်နိဗ္ဗာန်မြန်မြန်ရကျင်တယ်ဘုရားဘယ်လိုလုပ်ရမလဲလို့တပည့်တော်လျှောက်ပါတယ်ဘုရားကဘယ်လိုခေါ်တော့ခန္ဓာနောက်က
ปะเป็นซาเตยามะไลสีเนี่ยโอ้เอ๊ะดูฮอดล่ะဟုတ်เด้พี่อ่ะถ้าเนี่ยตะบี้ดอกกะขันธ์นอกกะปะเป็นซาเตยาดิไล่ล้นลงหมดโหลไม่ไล่ออมเบลุโลยามะเลลุถักแก้ပြီးတော့ชောက်ပါတယ်พี่อ่ะก็เบลุผีโตขยะวยะเมียนอ๋อชิโอ้ก้องไล่เตยาตะยามินีเยดิหลอกก้องเนี่ยตะยามะဖြင့်เม่มะทาบาเด้อิ่มตันก้องมาเด้เมียนเมียนซวยๆหมัดบาลุตะดิปี้ပြီးတော့ออกเปลี่ยนชินละแก่ดากูရှင်မောက်ကလန်ကြီးကလေအဲ့ဒီတော့မနတ်သမီးလေးတွေကဟိုကထွက်လာဒီကထွက်လာအာတရားမင်းကြီးနာဝိုင်းအောင်ပြီးပုတိပုတ္တပေါ့လေဟာရောတာတဲ့ဟိုလေတဲ့အကိုကြီးတို့လူကြီးကပြန်ပြီးတော့လာတဲ့အခါမှာဖခင်ဖခင်နဲ့ပြောတန်ကြားဖို့လေအဲ့ဒါတူလာတဲ့အေတော်နုခောတိမာရိတာတော့ဘောဝါတတ်တာဒီလိုကိုဖခင်ဖခင်နဲ့ပြောတာတူလာတဲ့နတ်သမီးလေးတွေကမေးတာလေဟဲနာခောမာရိတာတောက်တီးတောက်တဲ့ကာဟာဖရာမဟုတ်ဘူးဟဲ့ဖရာကိုယ်တော်မြတ်ကြီးရဲ့လက်ဝဲတော်ရန်တကူကြီးတဲ့မောက်ကလန်လို့ခေါ်တဲ့ဟဲ့နင်တို့မှတ်ထားကြဆိုတော့သူတို့တတိယပြောတဲ့ဩဖရာတပည့်တောင်တလောက်တကူကြီးတာဖရာဆိုရင်တိတ်တကူကြီးမှနော်တဲ့သူတို့တတိယပြောကြံရစ်တဲ့အေးဇာကျောင်းလေးရတော့အဲ့ဒါတော့ပါပဲဇာကျောင်းကအဓိကမဟုတ်ပါဘူးခုဘုန်းကြီးတို့ပြောချင်တာကတရားခွင်ကအဓိကမဟုတ်လားအေးတရားခွင်ခုတရားမင်းကြီးကဖရာသွားပြီးတော့လျှောက်တယ်အရှင်ဘုရားနိဗ္ဗာန်မြန်မြန်ရခြင်းနဲ့ဖရာဘယ်လိုလုပ်ရမလဲလို့ဆိုတော့တရားမင်းကြီးကဘယ်နဲ့ဖြည့်အရှင်ဘုရားလိုက်လိုက်နေတယ်ဖရာပပ္ပစ္စတရားမလိုက်အောင်ဘယ်လိုလုပ်ရမလဲဖရာလို့နောက်ထပ်ကဲပြီးတော့မေးတော့တခါဘယ်နဲ့ဖြည့်စကားမှလေးလုံးတယ်မဟုတ်လားဟေးမကောက်ဘူးလားအတိတ်ပဲဒီလက်စုံပါဟုတ်တယ်နော်ဒါကြောင့်အင်မတန်ကောင်းတဲ့လုပ်ငန်းခွင်ကလေးမို့လို့ဘုန်းကြီးတို့တက္ကသိုလ်မှာလည်းပဲဒီလုပ်ငန်းခွင်ကလေးကိုလည်းလုပ်တတ်အောင်မှတ်ရမယ်နော်အားလုံးဒီလုပ်ငန်းခွင်အတိုင်းကိုစီကိုငါတရားသူရသည့်တိုင်အောင်အားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်းအချိန်ရှိတဲ့အတွက်တော်ကြအောင်သူ